မင်္ဂလာပါ။တိုင်းဇလန် channel ကနေပရိသတ်များအလုံးကိုပြန်လည်ပြီးမှကြိုဆိုလိုက်ပါရစေ။ဒီ channel ကတော့ပရိသတ်များအတွက်တိုင်းဇလန်ကောင်းများစွာကိုနေ့စဉ်တင်ဆက်ပေးနေတဲ့ channel တစ်ခုပဲဖြစ်ပါရစေ။ဒီကနေ့မှာတော့ဇာရေးဆရာအန်နရီတို့ရေးသားထားတဲ့နတ်ဘုရားမဝဝတ္ထုရဲ့အပိုင်39ဇလန်ကိုဆက်လက်တင်ဆက်ပေးသွားမှာပဲဖြစ်ပါရစေ။ငါသိပြီ။ဒါဆိုလဲမင်းရဲ့ရွှေရင်းတွေကိုပြန်ယူထားလိုက်တော့ငါတော့တမေးမေးလိုက်အောင်ပဲ။ဖန်ကျန်းရှီကလက်ဝေးရမ်းပြရင်နဲ့ပြောလိုက်တယ်။အဲ့နောက်လဲချရင်နဲ့အိတ်ဖို့ပြင်လိုက်တယ်။ဖန်ကျန်းရှီရှမ်းရွေမင်းသမီးကဒေါသတကြီးနဲ့អော်လိုက်တယ်။မင်းသမီးတခြားဘာကိစ္စများရှိသေးလို့လဲ။ကောင်းပြီလေ။နင်တောင်းဆိုချက်တွေကိုငါသဘောတူတယ်။နင်ရဲ့အစီအစဉ်ကိုအခုပြောလို့ရပြီလား။ရှမ်းရွေမင်းသမီးရဲ့မျက်လုံးလေးတွေကတော့တလက်လက်တောက်ပနေခဲ့တယ်။အရှင်မင်းသမီးဒီလိုလုပ်လို့မရဘူးလေ။တောင်ပိုင်းဒေသရဲ့ယတနာတွေကိုဒီလိုတကိုးစီကိုပေးလိုက်လို့မဖြစ်ဘူး။ရှမ်းရွေမင်းသမီးပြောတာကိုကြားတော့စစ်သူကြီးတွေကတောင်းပန်ကြတော့တယ်။တိတ်ဆန်းရှမ်းရွေမင်းသမီးကအော်ဟစ်လိုက်တယ်။အဲ့နောက်ဖန်ကျန်းရှီကိုလှည့်ကြည့်လိုက်ပြီးတော့ဖန်ကျန်းရှီနင့်ကိုရွှေတွင်ဆယ်ရင်းပေးမယ်လို့ငါကတိပေးတယ်။အခုတော့နင်ပြောပြီးမလား။နင့်အစီအစဉ်ကိုပြောစမ်း။ကောင်းပြီလေ။ဒါဆိုစာချုပ်စာရမ်းမှာလက်မှတ်ထိုးရအောင်။ဒါကိုကြားလိုက်တော့ဖန်ကျန်းရှီရဲ့မျက်လုံးတွေကတလက်လက်တောက်ပလာပါတယ်ရွှေတွင်းတွေအတွက်သဘောတူညီမှုစာချုပ်ယူလာခိုင်းလိုက်စစ်သူကြီးတယောက်ကိုလှည့်ပြီးတော့ပြောလိုက်တယ်တခြားကိစ္စရှိသေးလားမရှိတော့ဘူးဒါဆိုရင်နင့်အစီအစဉ်ကြောင့်ငါတို့ပြောပြတော့ဖန်ကျန်းရှီနင့်ကန်တရားကိုကြည်စားဖို့မကြိုးစားနဲ့တော့နင့်တောင်းဆိုတာတွေငါသဘောတူလိုက်ပြီပဲငါစကားတွေကိုမတည်ဘူးလို့ထင်နေတာလားမင်းတို့ရဲ့နတ်ဖရားတွေကိုတိုင်တယ်ပြီးတော့ကျိန်ဆိုရဲ့လားစူပူနေတဲ့မင်းသမီးကိုကြည့်ရင်နဲ့ဖန်ကျန်းရှီကခေါင်းခါလိုက်တယ်ဒီလိုလုပ်ရုံနဲ့ငါယုံမင်းများထင်နေတာလားငါအယူမှမဟုတ်ပဲနင်ဖန်ကျန်းရှီတခြားကိစ္စအကုန်တောင်းဆိုလို့ရတယ်ငါအကုန်ပေးမယ်အရှင်မင်းသမီးမင်းပြောခဲ့တာကိုမင်းမေ့သွားပြီလားငါလောဘကြီးတဲ့စီးပွားရေးသမားဆိုရွှေတွင်းကလွဲပြီးတခြားဘာမှမလို့ခြင်းဘူးဖန်ကျန်းရှီကအဲ့လိုပြန်ပြေးလိုက်တယ်။ရွှေတွင်းကိုသူတကယ်ရမယ်လို့မထင်မှတ်ထားပါဘူး။နောက်ဆုံးတော့လေရှမ်းရွေမင်းသမီးကတောင်ပိုင်းဒေသကိုအုပ်ချုပ်သူမဟုတ်ဘူးလေ။အိမ်ရှိစံနဲ့ဘယင်လည်းရှိနေသေးတယ်။ရှမ်းရွေကသဘောတူလိုက်ရင်တောင်သူတို့လက်မခံရင်ဘာမှလုပ်လို့မရဘူး။ဒါမဲ့ရှမ်းရွေမင်းသမီးရဲ့စိတ်ဆုံးဖြတ်ချက်ကိုလိုအပ်တယ်။ဒါကအောင်မြင်မှုရဲ့အခွင့်အရေးကိုအမိဖမ်းနဲ့နှီးပါပဲ။ဒါပေါ့တကယ်လို့ဒီရွှေတွင်းဆယ်တွင်းလုံးသာသူ့အပိုင်ဖြစ်လာမယ်ဆိုရင်လုံးဝကိုမထင်မှတ်ပဲရတဲ့အကျိုးတူးကြီးပါပဲရွှေတွင်တတွင်ပဲရရင်တောင်မှဘဝဆက်ဆက်ချမ်းချမ်းသာသာနေလို့ရပြီလေယောက်ျားတယောက်ကရည်မှန်းချက်ရှိဖို့လိုတယ်ရည်မှန်းချက်မရှိရင်ဘာမှဆက်လုပ်ဖို့လည်းမလိုတော့ဘူးတကယ်လို့ရည်မှန်းချက်တည်းကမဖြစ်နိုင်လောက်အောင်မြင်မာနေတယ်ဆိုရင်တောင်ဖန်ကျန်းရှိငါနေ့ကိုအခုတက်လိုက်မှနေမကြောက်ဘူးလားရှမ်းရွေမင်းသမီးရဲ့ကိုကနေအနီရောင်တိမ်တရံနေထွက်ပေါ်လာတယ်သူမရဲ့စိတ်ခံစားချက်တွေကိုတော်တော်လေးကိုမထိန်ချုပ်နိုင်တာသိတာပါတယ်။ကြောက်တာပေါ့ဒါမဲ့မင်းရောမကြောက်ဘူးလား။ဘာပြောတယ်။ရှမ်းရွေမင်းသမီးရဲ့အနီရောင်အလင်းနှံကသူမကိုရစ်ပတ်နေပါတယ်။ဖန်ကျန်းရှီကလန့်သွားခဲ့တယ်။စစ်သူကြီးတွေအားလုံးကလည်းနောက်ဆုတ်သွားခဲ့တယ်။ကြောက်ရွံ့မှုတွေကသူတို့ရဲ့မျက်နှာမှာအထင်သာပေါ်လာခဲ့ပါတယ်။စစ်သူကြီးတွေရဲ့တင်းမာမှုတွေကဓာတ်နဲ့ဖြတ်ချခံလိုက်ရသလိုတိကနေပြတ်သွားခဲ့တယ်။အနီရောင်အလင်းနှံကရှမ်းရွေမင်းသမီးရဲ့ကိုလှည့်ပတ်နေတယ်။ကောင်းပြီလေ။နင်းရဲ့တောင်းဆိုချက်တွေကိုသဘောတူတယ်။15မိနစ်ကြာပြီးတဲ့နောက်ရှမ်းရွေမင်းသမီးရဲ့စကားတန်ထွက်လာခဲ့တယ်။ဒါမဲ့ဒီတစ်ချိန်မှာတော့သူမရဲ့အတန်ကအေးဆေးနေခဲ့တယ်။ဒါကဒုတိယချိန်သဘောတူညီမှုလုပ်တာပါပဲ။သူမစိတ်ဆုံးဖြတ်ပြီးပြီဆိုတာဖန်ကျန်းရှီသိပါတယ်။ရှမ်းရွေကလည်းနောက်ထပ်မတွေ့ဝေတော့ပါဘူး။သဘောတူညီချက်မှလက်မှတ်ရေးထိုးလိုက်တော့တယ်။အဲ့နောက်အစိမ်းအောင်တစိမ့်တုံးကိုထုတ်လိုက်တယ်။သဘောတူညီချက်မှတစိမ့်နှိပ်ပစ်လိုက်တယ်။နောက်ဆုံးတော့သူမရဲ့လက်ကသွေးနဲ့လက်ဝေးနှိပ်လိုက်တယ်။အကုန်လုံးပြီးတဲ့နောက်မှာဖန်ကျန်းရှီစီကိုပြန်ပေးလိုက်တယ်။ဖန်ကျန်းရှီကစာချုပ်ကိုတေးချဖတ်ကြည့်နေတယ်။ရွှေတွင်းနေရဲ့နာမည်နဲ့နေရာတွေကိုရှင်းရှင်းလင်းလင်းရေးသားထားတာပဲ။နောက်ပြီးတော့ငားရန်ကွေမရှိတဲ့လုံးဝမြေပိုင်းဖန်ကျန်းရှီရဲ့မျက်တောင်တွေကပုတ်ခတ်ပုတ်ခတ်ဖြစ်နေပါတယ်။အဲ့နောက်ရှမ်းရွေမင်းသမီးကိုဝှေ့ရမ်းပြလိုက်တယ်။ရှမ်းရွေကတော့မျက်မှောင်ကျုပ်နေခဲ့တယ်။ရှမ်းရွေကိုကနေထွက်ပေါ်လာတဲ့အငွေအသက်တရားတော့ရှင်းပြလို့မဖြစ်နိုင်ကြပါပဲ။
မိပြင်းပုံနာရောက်နေတာကိုသူကသတိထားမိလိုက်တယ်သူ့ရဲ့နှလုံးသားကတဖြည်းဖြည်းခုန်နေခဲ့တယ်ဒါမဲ့ခက်မြန်မြန်မဲ့သူ့ကိုယ်သူထိန်းချုပ်လိုက်တယ်သူ့ရဲ့အကြောက်တရားတွေကိုဖော်ပြလို့မဖြစ်ပါဘူးနှဆိုးတွေနဲ့ရင်ဆိုင်ရတဲ့အချိန်မှာတူတင်စီစဉ်ထားဖို့လိုအပ်တယ်စစ်သူကြီးတွေလည်းဒီအစီအစဉ်ကိုကြားလို့မဖြစ်ဘူးတကယ်တော့နန်လေးကိုစစ်သည်ရှစ်တောင်းပို့ခိုင်းတာငါစနေတာဟင်ဖန်ချက်ရှိနင်းနင်းရှမ်းပြည်မင်းသမီးကတုံ့ပြန်သွားခဲ့တယ်။ဖန်ချန်းရှင်ကသူ့မနာကိုခတ်တူတူလာပြောတာကြောင့်စိတ်ဆိုးမိတာလား။အကြောင်းရင်းကြောင့်ပဲစိတ်ဆိုးမိတာလားမသိကြပါဘူး။အခုချိန်မှာနတ်ဆိုးတွေကသွေးရည်မျိုးတော်ကနေထွက်လာပြီးနန်လင်းကိုတောင်းသိမ့်ပြီးနေလောက်ပြီ။အဲဒါကြောင့်အခုချိန်မှာအကောင်းဆုံးအကြံဉာဏ်ကထိတ်တန့်စစ်တီတော်တွေကိုနန်လင်းနဲ့တန်တောင်ကုန်းဒေသမှာတပ်ပုံးချထားစီဖို့ပဲ။ဒါဆိုရင်အချိန်ဆွဲထားနိုင်လိမ့်မယ်။ကြံတဲ့စစ်တီတော်တွေကိုတော့တန်တောင်ကုန်းနယ်မြေကိုစစ်ကူပို့ဖို့လွှတ်လိုက်ထိတ်တန့်စစ်တီတော်တွေဟုတ်တယ်အမြန်ဆုံးစစ်တီတော်တွေမင်းရဲ့ငွေကြေးဝင်ပလီစစ်တီတော်3000တက်ကောင်းတာဘယ်ရှိအောင်မလဲဖန်ချန်းရှီကထပ်ပေါင်းပြောလိုက်တယ်နင်ပြောတာကငါ့ရဲ့ငွေကြေးဝင်ပလီစစ်တီတော်3000နဲ့လက်ရွေးစင်စစ်တီတော်8000ကိုလွှတ်စေချင်တာလားဒါဆိုရင်သူကမိန်တောင်နယ်မြို့တော်အတွက်ကောငါသွားမယ်ဖန်ချန်းရှီကတစ်ချက်လေးတောင်မတွေ့ဝေးဘဲနဲ့ပြောလိုက်ပါတယ်။နင်ကသူ့ခမိန်တောင်တဲ့မြို့တော်သွားမလို့လား။ဒါပေါ့ဖန်ချန်းရှီကကောင်းကျိန်းလိုက်တယ်။ "तू ကသူ့ရဲ့ကောင်းဖြစ်ဖို့အတွက်စူးစမ်းနေတာမဟုတ်ပါဘူး။သူ့ရဲ့အစီအစဉ်ကိုအောင်မြင်အောင်လုပ်ဖို့ပြင်နေတာပါ။ကြီးမြတ်တဲ့ရှာမင်းဆက်စစ်တပ်ကအေးခဲမြောက်မင်းဒေသမှာအချိန်ကြာကြီးနေမှာမဟုတ်ပါဘူး။သူတို့လည်းထွက်လာမှာပါပဲ။မြန်နိုင်တဲ့လောက်မြန်မြန်ပေါ့။အဲဒါကြောင့်သူကမိန်တောင်တန်းမြို့တော်ကိုလည်းရောက်လာမှာပဲ။နောက်ပြီးရင်သူကမိန်တောင်တန်းမြို့တော်စီကိုနတ်ဆိုးတွေရောက်မလာခင်အထိတောင်းခံနိုင်မှာပါ။ဒါဆိုရင်သူ့ရဲ့ကိုယ်ပိုင်လိုချင်မှုအတွက်ကောသူ့ရဲ့ကောင်းဖြစ်ဖို့အတွက်ပါအဆင်ပြေမယ်။ဖန်ချန်းရှီကသူ့ရဲ့အစီအစဉ်ကြီးအတွက်တော်တော်လေးကိုဂုဏ်ယူနေခဲ့တယ်။နင်တယောက်တည်းသွားမယ့်အစီအစဉ်ကိုငါသဘောမကျဘူး။ရှမ်းရွေမင်းသမီးကချက်ချင်းကောင်းခါလိုက်တယ်။အဲဒီနောက်သူမှပြောလိုက်တဲ့စကားကတခြားသဘောတက်ရောက်သွားမှန်းသိတော့ချက်ချင်းပဲပြန်ပြင်ပြောလိုက်တယ်။သူကမိန်တောင်တန်းမျိုးတော့တောင်ပိုင်းဒေသဘရင်နဲ့ငါရဲ့တတိယအကိုရဲ့ကံကြမ္မာတွေနစ်လက်ထဲကိုအထားရမှာငါသဘောမကျဘူး။ဖန်ချန်းရှီကကောင်းကျိန်းလိုက်တယ်။အဲဒီနောက်ရှမ်းရီမင်းသမီးကိုပြန်ကြည့်နေတယ်။ညာတော့အေးစိတ်နေပါတယ်။ဒီနေ့လုံးတိုက်ခိုက်ထားတာကြောင့်သူကမိန်တောင်တန်းမျိုးတော့ကသွေးနံ့နေလွှမ်းနေခဲ့တယ်။တော်ဝင်နန်းတော်အပြင်ဘက်မှာသွေးချောင်စီးနေပါတယ်။အလောင်းနေရာလဲအတိုင်းသာပြန့်ကျဲနေတယ်။ငွေကြွေးတန်တွေကညအချိန်မှာထွက်ပေါ်နေတယ်။လူကြီးသူမတွေ၊ကလေးတငယ်တွေ၊ဇနီးတွေတွေရဲ့ငွေကြွေးတန်တွေစစ်တီတော်တွေရဲ့အော်ဟစ်တန်ကိုတော့မကြားရပါဘူး။မြို့တော်တစ်ခုလုံးက6ကတ်နေခဲ့တယ်။တန်ချက်ကအထူးကြီးတွေနဲ့စစ်တီတော်တွေကတော်ဝင်နန်းတော်နန်းရံထပ်မှစောင့်ကြပ်နေတယ်။တယောက်ချင်းစီကလမ်းရှိတွေကိုလက်ထဲမှာကင်ထားကြတယ်။သူတို့တွေကတော်ဝင်အဆောက်နေပါ။တော်ဝင်မိသားစုရဲ့တစ္ဆာကံထိတ်တန့်စစ်တီတော်တွေအေးစိတ်နေတဲ့လေတုနဲ့သွေးနဲ့နေကြမှတောင်းသူတို့တွေအားလုံးကတတိမပြန်စောင့်ကြပ်နေတယ်သူတို့ရဲ့တခုတည်းသောလုပ်ငန်းစဉ်ကနန်းတော်ကိုကြီးကြပ်ဖို့ပါပဲတောင်ပိုင်းဒေသတခုလုံးမှာအရေးအကြီးဆုံးဒီနေရာကိုစောင့်ကြပ်ရမယ်လာရောက်အောင်မှလူရင်းနှစ်ခုပေါ်လာခဲ့တယ်အမောင်နှဲကိုခက်မြန်မြန်ပဲဝင်ရောက်ပြောက်ွယ်သွားတယ်ဘယ်တော့မှမရှိခဲ့ဘူးတလို့ပါပဲမြို့ထဲကိုဝင်မဟုတ်ဘူးငါတို့မဝင်ဘူးအမောင်ထဲမှာသူတို့ကတီတိုပြောနေကြတယ်ပထမစကားကအမျိုးသမီးတန်မှာသူမကိုကြည့်ရတာအလောကြီးနေပုံမှာပဲဒုတိယအတန်ကတော့အမျိုးသားအတန်သူကလည်းအလင်းလူနေခဲ့တယ်ထပ်ပြီးတော့တွေးစရာမလိုတော့ပါဘူးဒါကတော့ရှမ်းရီမင်းသမီးနဲ့ဖန်ချန်းရှိပါပဲရှမ်းရီကတော့သူ့ကိုနဲ့ခမဲတော်အကြောင်းကိုတွေးနေတယ်မြို့ထဲကိုဝင်ပြီးတော့စစ်ဆေးကြည့်ချင်တယ်ဒါမဲ့ဖန်ချန်းရှိကတော့မလုပ်ချင်ဘူးသူတို့မနေရအောင်လာရတာလေကြီးမြတ်တဲ့ရှာမင်းဆက်ရဲ့စစ်တပ်ကြီးကဘယ်ရောက်နေလဲဒီအတွက်သူကအချိန်ဆွဲထားခဲ့တာမြို့နယ်ရံတွေကိုဖျက်ဆီးဖို့မောင်းတဲ့ချိန်ထိစောင့်နေခဲ့ရတာဒါတောင်မှကြီးမြတ်တဲ့ရှာမင်းဆက်ကစစ်တီတော်တယောက်ကိုမှမတွေ့ခဲ့ရဘူးခြေရလေးတောင်မတွေ့ရဘူးဖန်ချန်းရှိရဲ့အစီအစဉ်ကရိုးရှင်းပါတယ်ရှမ်းရွေမင်းသမီးရဲ့အမိန့်ကိုသုံးပြီးစစ်တီတော်တွေကိုအေးခဲမြောက်မင်းဒေသစီကိုတွားခိုင်းတယ်အဲ့နောက်ကြည့်မြတဲ့ရှာမင်းဆက်နဲ့အင်အားပေါင်းစည်းပြီးတော့နတ်ဆိုးတွေကိုတိုက်ထုတ်ရမယ်။ဒါမဲ့အခုတော့လှုပ်ရှားမှုတွေတခုတောင်မတွေ့ရပါဘူး။အစီအစဉ်ကတခုခုတော့လွဲနေပြီ။
ဖန်ချန်းရှီကဘယ်နာမနေလဲမတွေးတတ်တော့ပါဘူးစစ်တပ်အကြီးကရှင်းရွံကောင်းလေအေးခဲမြောင်မင်းဒေတာမှမနေဖို့အမြင်ကျဲတဲ့လူနောက်ပြီးတော့ရှင်းရွံကောင်းကသူကမိန်တောင်တန်းမြို့တော်ရဲ့ကိစ္စတွေကိုလည်းကြိုမြင်မှာပဲဒီလိုရွှေရောင်အခွင့်အရေးကြီးကိုသူကလက်လွတ်ခံမှာမဟုတ်ပါဘူးသူလွတ်သွားတဲ့နေရာတခုခုများရှိနေသေးတာလားဖန်ချန်းရှီကနားမလည်နိုင်ပါဘူးဒါမဲ့ပထမဆုံးချက်ချင်းပြေရှင်းရမယ့်ပြဿနာရှိလာပြီမြို့နယ်ရန်အပြင်ဘက်မှာပဲနေနေလို့မရဘူးတကယ်လို့ကြီးမြတ်တဲ့ရှာမင်းဆက်သာအေးခဲမြောင်မင်းဒေသမှာစကန်းချတာတော့ဖြစ်မယ်ဆိုရင်တောင်ပိုင်းဒေသစစ်တပ်လာတိုက်မှာကိုသူတို့ကကာကွယ်ထားမှာပါသူကမိန်တောင်တန်းမြို့တော်ကနတ်ဆို9000ဝန်းရံတာကိုခံထားရတယ်ဒါမဲ့ချက်ချင်းတော့အန္တရာယ်ရှိမှာမဟုတ်ပါဘူးဒါမဲ့လည်းရှမ်းရီရဲ့စစ်တီ8000ကလည်းအကြ ాయి တောက်ခံနိုင်မှာမဟုတ်တာအသေးချပါပဲ။ရွင်ချင်းဦးရဲ့အစီအစဉ်ကိုသူကမမှန်ကန်ကန်ခံမှန်းနိုင်ခဲ့တယ်ဆိုတာဖန်ချန်းရှိသေးကြပါရဲ့။သူ့ရဲ့တံပြန်တိုက်ခိုက်မှုကကြီးမြတ်တဲ့ရှာမင်းဆက်ရဲ့စစ်တပ်သားအေးခဲမြောင်မင်းဒေသမှာပဲကြံ့နေခဲ့ရင်အတုံးဝင်မှာမဟုတ်တော့ပါဘူး။ရက်အနှဲငယ်ကြာပြီးတဲ့နောက်နတ်ဆိုးစစ်တပ်ကြီးနှစ်ခုပေါင်းစည်းသွားမယ်ဆိုရင်တားမြစ်လို့မရနိုင်တော့တဲ့အင်အားတွေဖြစ်လာလိမ့်မယ်။ဒါဆိုရင်အနိုင်ရနိုင်ချေနေတဲ့ပြင်းထန်တဲ့တိုက်ပွဲဖြစ်လာမယ်။တကယ်လို့မြောက်ပိုင်းဒေသလူရိုင်းတွေသာဒီအခွင့်အရေးကိုယူပြီးတိုက်ခိုက်လိုက်ရင်ကြီးမြတ်တဲ့ရှာမင်းဆက်ကတကယ်ကိုအန်ဒီရဲတဲ့ရောက်နေပြီပဲအခုချိန်မှာသူဘာလုပ်ရမလဲဖန်ချန်းရှီကနိုင်ငံရေးကိစ္စတွေကိုစိတ်မဝင်စားပေမဲ့သူ့နိုင်ငံကြာရှုံးသွားမှာဟုတ်လည်းမဖြစ်စေချင်ပါဘူးသူ့မိသားစုကိုလည်းဂရုစိုက်ရအောင်ပဲတကယ်လို့ကြီးမြတ်တဲ့ရှာမင်းဆက်သာထိခိုက်ရင်မြောက်ရွာကိုလည်းတက်ရောက်မှုရှိလာမှာပဲစစ်မှန်ပြီးလောင်ကျွမ်းတာမျိုးသူကမမြင်ချင်ပါဘူးပဲနိုင်ငံသားမှဒါမျိုးဖြစ်စေချင်မှာမဟုတ်ဘူးအဲဒါကြောင့်သူ့အစီအစဉ်နဲ့လှုပ်ရှားဖို့လိုအပ်တယ်ဒါမဲ့အခုချိန်မှာလောင်ကျွမ်းနေတဲ့မိတွေနဲ့ကင်းလဲ့နေတဲ့နှဆိုးတွေကိုကုကရာမဲ့တဲ့အကြည့်နဲ့ကြည့်နေခဲ့တယ်ဒီမှာစစ်တီတော်9000ကျော်ရှိတယ်တကယ်လို့သူ့ရင်ဘဝကစစ်ပြူဟာတွေကိုသုံးမယ်ဆိုရင်တောင်အရေးအတွက်ရအောင်မြင်နိုင်စီအရန်ကိုနဲနေခဲ့တယ်ရန်သူတွေပဲအနိုင်ရသွားလိမ့်မယ်ရှိုးပန်းတိုက်ခိုက်တဲ့ရှင်းရီတိုက်ပွဲရွမ်းရှောင်းကိုချောင်းချောင်းအနိုင်ရခဲ့တဲ့တိုက်ပွဲနောက်ပြီးတော့ကျူးကော့လျံရဲ့ကြော်ကြားတဲ့မြို့ပြည့်ကြီးဖြူဟာဒါမဲ့အခုချိန်မှာဒါရီယာတခုမှသုံးမရပါဘူးရိတ်ခါတွေကိုမီးရှို့ရင်ရောအစီအစဉ်ကောင်းမယ်ဒါမဲ့ရိတ်ခါတွေကဘယ်နေရာမှာရှိတာလဲမြို့ပြည့်ကြီးဖြူဟာကအစီအစဉ်ကောင်းတခုဟုတ်ပါတယ်ဒီနေရာမှာသုံးလို့မရတာလေတခုပါပဲဒီနေရာမှာသုံးလိုက်မယ်ဆိုရင်စစ်စစ်ညံ့ညံ့ကြေးသွားလိမ့်မယ်ရွင်ချင်းဝန်ကိုတပတ်ရရင်ရောဖန်ချန်းရှိရဲ့မျက်လုံးတွေကတလက်လက်တောက်ပလာတယ်။အဲ့နောက်ချက်ချင်းပဲပြန်လည်မဲမောင်သွားတယ်။အစားအနေပြောရရင်ရွင်ချင်းုံဘယ်နှရောက်နေမှတောင်မသိပါဘူး။နောက်ပြီးတော့လေတောင်ကြားအဖြစ်ပြန်ပြီးတဲ့နောက်နတ်ဆိုးတွေကသူတို့ရဲ့တိုက်ခိုက်မှုကိုမြန်မြန်လုပ်မှအမှန်ပါပဲ။ခေါင်းကိုက်လိုက်တာဖန်ချန်းရှိမှဒါတွေကိုဖြေရှင်းဖို့နီးလန့်အလုံးလောက်ရှိပါတယ်။ကိစ္စတွေဒီထက်မဆိုးလာတော့ဘူးလို့တွေးမိပေမဲ့ရှမ်းရီမင်းသမီးတယောက်လုံးသူနဲ့ပါလာတာကိုတွေးမိပြန်တယ်။ဖန်ချန်းရှီကသူမရဲ့အကြံပြုချက်ကိုညှင်းပယ်လိုက်တဲ့နောက်တော့ရှမ်းရီတယောက်တည်းသွားဖို့အတွက်ဆုံးဖြတ်လိုက်တယ်။သူကနောက်ထပ်ရှင်းမပြတော့ပါဘူး။နန်ရံပေါ်ကိုခုန်တက်လိုက်တယ်။ရှမ်းရီကိုမြေပြင်ပေါ်ပြန်ဆွဲချပြီးတော့မြေပြင်ပေါ်မှောက်ရက်ပြထားပြီးတက်ထိုင်ထားလိုက်ချင်ပါတယ်။ဒါမဲ့ရှမ်းရီမင်းသမီးကကိစ္စတွေကိုအမြဲထိန်းချုပ်နေတဲ့သူ။သူမကခေါင်းဆောင်ပဲ။အဲဒါကြောင့်ဖန်ချန်းရှီရဲ့အတီးပြုချက်ကိုတောင်းသူကစောင့်မနေခဲ့ပါဘူး။သူမရဲ့အစီအစဉ်ကိုပြောပြတာကတောင်ဖန်ချန်းရှီကိုလေးစားမှုပြတာပါပဲ။ဖန်ချန်းရှီကတွေးနေတယ်။မင်းသမီးကိုတယောက်တည်းလွတ်လိုက်ရမလား။ဒါမှမဟုတ်မြို့ထဲကိုလိုက်ဝင်ပြီးတော့အထက်ရောက်မှအစီအစဉ်ကိုပြန်စင်းစားရမလား။အခုချိန်မှာဖန်ချန်းရှီရင်ဆိုင်နေရတဲ့အခက်ခဲပါပဲ။ဒီချိန်မှာစုံဖြတ်ချက်ချဖို့ကခက်ခဲတာမဟုတ်ပါဘူး။ခိုင်မာတဲ့အခြေခံမရှိတဲ့အတွက်မိစဉ်ကြည့်ကားဖို့ပဲစုံဖြတ်လိုက်တယ်။ဒါပေါ့ရှမ်းရီမိသမီးကသူ့ကိုတယောက်တည်းနောက်မှခြံထားခဲ့မှာကိုကြောက်ရတာပေါ့နောက်ဆုံးတော့လေဒါသူ့ရဲ့နေမြေပဲလေသူဒီနေရာတည်းရောက်လာနိုင်တာလေရှမ်းရီမိသမီးကြောက်မှာပဲသူကအင်အားကြီးကောင်းကြီးလိမ့်မယ်ဒါမဲ့အသက်ဆက်ရှင်ခြင်းရင်တော့ရှမ်းရီမိသမီးနဲ့နေဖို့လိုအပ်ပါတယ်ငါ့ကိုစောင့်အောင်ဖန်ချန်းရှီကရှမ်းရီနောက်ကိုလိုက်ပြီးတော့မြို့ထဲကိုဝင်လာခဲ့တယ်ဘယင်နဲ့အိမ်ရှိစံလုံးကျုံမှုရှိမရှိသိကျင်တာလေးတခုပါပဲအဲ့နောက်အကုန်လုံးကိုအဆက်ဖြတ်ခဲ့တယ်မြို့တော်ကအရန်ကိုအနေရများနေပါပြီနေစမ်းမအောင်တခုခုတော့မှားနေပြီတကယ်လို့
သူနဲ့ရှမ်းရွေမင်းသမီးတောင်ဝင်လာနိုင်ရင်တော်ဝင်မိသားစုကဘာလို့များမထွက်လာနိုင်ရမှာလဲဘသူကများသူတို့ကိုတားဆီးဖို့မှာလဲမဖြစ်ဘူးဒါကထောင်ချောက်တစ်ခုပဲဖန်ချန်းရှိရဲ့အမူအရာကချက်ချင်းပဲပြောင်းလဲသွားခဲ့တယ်နန်းတော်ကြီးကနှဆိုးတွေရဲ့ထိန်းချုပ်တာကိုခံထားရပါပြီအပြင်မှာရှိတဲ့အရာတွေကအယောင်ပြတ်တက်တက်ပါပဲထောင်ချောက်ထဲကိုသူကဝင်သွားရမှာလားဖန်ချန်းရှိကကြာကြာတောင်မတွေးလိုက်ရပါဘူးနန်းတော်တွေကိုခြေချကြခြင်းပါပဲသူမြင်လိုက်ရတဲ့အရာကြောင့်လန့်သွားတယ်ချိန်တဲ့တန်ချက်ကနဲ့အုပ်စုကြီးတစုကသူနဲ့ရှမ်းရွေမင်းသမီးကိုစိုက်ကြည့်နေခဲ့တယ်သူတို့တွေကဒီနေရာကိုကင်းလက်နေတာအသိသာကြီးပဲမျက်လုံးပေါင်းဒါဇင်ကြီးကသူတို့နှစ်ယောက်ကိုမယုံကြည်နိုင်စွာကြည့်နေခဲ့တယ်ဖန်ချန်းရှိရဲ့အမူအရာကမဲမောင်သွားခဲ့ပါတယ်သူကိုယ်သူအလေးဝင်တိုင်မှုမှာဆရာတစုလို့ဖန်ချန်းရှိကခံယူထားခဲ့တာဒါမဲ့ဒီနေ့မှာတော့ရှမ်းရွေမင်းသမီးကသူ့ရဲ့ကုန်တရင်ကိုဖျက်ဆီးလိုက်ပြီးမခုံချခင်မှာနည်းနည်းလေးတောင်မှမစစ်ဆေးပါဘူးအ ਨੇ ဆုံးတော့ခြေတံတွေကိုနားထောင်တဲ့နဲ့အင်အားကြီးတဲ့တယောက်ယောက်နဲ့တွေ့သွားရင်ဘယ်လိုလုပ်မလဲကောင်းခင်ရောင်ပြတ်ထုတ်တဲ့အစ်စမရှိသေးတာဟုတ်ဖန်ချက်ရှိပြောနိုင်တာကတော့အလင်းဝင်တိုင်းမှုဆိုတာအမှားတစ်ခုပါပဲစစ်တီတော်တွေရဲ့အမူအရာကဒါအောင်မြင်သားစင်နေခဲ့တယ်အခုချိန်မှာသူဘာလုပ်ရမလဲတိုက်ခတ်ရမလားပြေးရမလားဒီစစ်တီတော်တွေကတကယ်စစ်တီတော်တွေဖြစ်နေတာလားဒါမှမဟုတ်နှက်ဆိုးတွေလားသူမသိကြပါဘူးသူတို့ရဲ့တန်ချက်ကားတွေကြောင့်ဖန်ချန်းရှင်ကသူတို့ရဲ့နှစ်ဖူးမမြင်နိုင်ဘူးလေအဲဒါကြောင့်နှက်ဆိုးမျက်လုံးနှစ်ဖူးမှရှိရင်တောင်မှသူကမမြင်နိုင်ခဲ့ပါဘူးနင်ပါကိုကြည့်နေတာလေဆက်ပြီးတော့ကင်းလဲနေစမ်းမောင်းမာတဲ့အတန်ကထွက်ပေါ်လာခဲ့တယ်အနီရောင်အနေနဲ့ကရှမ်းရွေမင်းသမီးရဲ့ကိုမတောက်ပါလာတယ်။ဒါကတော့တိမ်တရံပါပဲ။ဒီတရံကြောင့်ရှမ်းရွေမင်းသမီးရဲ့တယုံမှန်ကပေါ်လာခဲ့တယ်။ရှမ်းရွေကဘာလို့ဒီလိုလုပ်နေလဲသူသိပါတယ်။ဒါမဲ့သူစိုးရိမ်တာကဒီအဆောင်ကြီးကနတ်စိုးတွေဖြစ်နေမှာဟုတ်ပါပဲ။သူတွေးနေတဲ့အချိန်မှာပဲအံ့ဖွယ်ရာတစ်ခုဖြစ်လာခဲ့တယ်။အဆောင်ကြီးကရှမ်းရွေရဲ့တိမ်တရံကိုမြင်လိုက်တယ်။သူတို့ကတယောက်ကိုတယောက်ကြည့်လိုက်ပြီးနောက်ရှမ်းရွေမင်းသမီးနဲ့ဖန်ချန်းရှိကိုလစ်လျူရှုလိုက်တယ်။သူတို့ကဆက်ပြီးတော့ကင်းလဲတော့တယ်။ဖန်ချန်းရှိကတော့မခွဲခြားနိုင်သေးပါဘူး။နတ်ဆိုးတွေလားတကယ်အဆောင်နေလား။နှစ်ခုလုံးဖြစ်နိုင်တာပဲ။တကယ်လို့သူတို့သာအဆောင်စစ်စစ်တေးဆိုရင်ရှမ်းရွေမင်းသမီးကိုမှတ်မိတာနဲ့ဖြတ်တန်းခွင့်ပေးမှာပဲ။တကယ်လို့နတ်ဆိုးတွေဖြစ်ခဲ့ရင်တော့ဟန်မပြတ်ဆက်နေနေမှာ။ဖန်ချန်းရှိကမပြောနိုင်ဘူး။သူကစိတ်ပူလာခဲ့တယ်။ဒါမဲ့ရှမ်းရွေကတော့စိတ်မပူပါဘူးဆက်လက်ပြီးတော့အလင်းတွေကိုလွှတ်နေတော့မှပဲအဲ့နောက်ထူးဆန်းတဲ့ကိစ္စတစ်ခုကိုသူမလုပ်တော့တယ်အခုချက်ချင်းဖြစ်နေတာကိုနားလည်သွားတဲ့ပုံစံနဲ့ဖန်ချန်းရှိကိုချက်ချင်းဆွဲပြေးတော့တယ်လမ်းမကြီးကနေပြေးတာဖန်ချန်းရှိကတော့မပြောမရွှင်ဖြစ်နေပါတယ်ရှမ်းရွေမင်းသမီးကိုလက်လွတ်ဖို့အတွက်ပြောချင်တယ်အလင်းတွေလွှတ်နေတာကိုရက်လိုက်ပြီးတော့ပုံကွယ်သွားဖို့ပြောချင်တယ်နောက်ဆုံးတော့လေသူမကောင်းကင်ရောင်ပြန်အထွတ်ထိပ်အစ်စ်မှာပဲရှိသေးတယ်လေဒါပေါ့အခုချိန်မှာတော့သူတခုံးမှမပြောပါဘူးလမ်းတစ်လျှောက်လုံးမှာစောင့်ကြံ့နေတဲ့အဆောင်တက်ဒါဇင်ကြီးကိုဖျက်တမ်းခဲ့တယ်ဘာခက်ခဲမှမရှိခဲ့ပါဘူးဒါမဲ့လမ်းတစ်လျှောက်လုံးမှာတော်တော်လေးကိုဆက်ဆုခံရတယ်ဖန်ချန်းရှင်ကအယုံစိုက်ခံရတာကိုကြိုက်ပေမဲ့အခုကိစ္စကတော့တော်တော်လေးကိုမြန်းလွန်ပါတယ်နန်းတော်ကတောင်ပိုင်းဒေသရဲ့ထိန်းချုပ်မှုအောင်မှာရှိနေသေးတာလားဖန်ချန်းရှိကလမ်းတစ်လျှောက်လုံးကိုလေ့လာခဲ့တယ်။တကယ်လို့သူ့မှသာဒုတိယအခွင့်ရေးရှိရင်ရှမ်းရီကိုမျက်ခြေဖြတ်ပြီးတော့ပုံဖို့တနေရာရှာမယ်။တရင်အချက်လက်တွေကိုစူးစမ်းမယ်။အခုလိုမျိုးနန်းတော်တဲ့ကိုဒုံဆိုင်ဝင်လာတာကသူ့အသက်အတွက်အာမခံချက်မရှိဖြစ်စေပါတယ်။15မိနစ်တိတိလမ်းလျှောက်ပြီးတဲ့နောက်မှာတော့ဖန်ချန်းရှိကစက်မလုံနိုင်တော့ပါဘူး။ရက်ဘာဖြစ်လို့လဲ?ရှင်ဘရင်နဲ့ငါရဲ့တက်တရာကိုတွေ့ကျင်နေပြီဘာလို့ရှက်ရမှာလဲရှမ်းရွေကမျက်မှောင်ကျုပ်သွားတယ်တန်တရာဝင်တဲ့အကြည့်နဲ့ဖန်ချန်းရှိကိုကြည့်နေပါတယ်ငါတို့တွေအဝိစားလဲတဲ့နယ်လို့ထင်တယ်လဲရမယ်ဘာလို့လဲအရှင်မင်းသမီးတွေးကြည့်ပါဦးဒီလိုလှုပ်လိုက်ရင်နောက်ထပ်ပြဿနာတွေကိုအများကြီးရင်ဆိုင်ရတော့မှာမဟုတ်ဘူးဒါမဲ့အဆောင်ချက်တွေကိုတွေးတဲ့အချိန်တော့ရက်တက်ရမှာပဲဒါကငါတို့နှောင့်နှေးစေလိမ့်မယ်ပြီးတော့မင်းသမီးရဲ့တယုံမှန်အောင်လေလူတွေများများသိလိမ့်မယ်အဝယ်စားလဲလိုက်ရင်ငါတို့ကိုဖုံးကွယ်ပြီးသားဖြစ်သွားလိမ့်မယ်အတိတ်ပဲရှိသားမယ်မင်းသမီးက
အဲ့နောက်မှာတော့ပဝန်းကျင်ကိုကြည့်လိုက်တယ်။မောင်ရိပ်ကြတဲ့နေရာတစ်ခုစီကိုပြေးသွားပါတယ်။ဖန်ချန်းရှီကစိတ်ရှုပ်သွားတယ်။အဲ့ဒီမှာဘသူမှမရှိဘူး။ရှမ်းရွေကဘာလို့သွားတာလဲ။သူ့ကိုမျက်ခြေဖြတ်သွားတာလား။သူတွေးနေတဲ့အချိန်မှာပဲရှမ်းရွေရဲ့အတန်းကိုကြားလိုက်ရတယ်။နေလဲအဝတ်စားတွေကိုချွတ်လိုက်လေ။အမိန်တိုင်းမှာအရှင်မင်းသမီး။တိမ်မကြခင်မှာရှမ်းရွေမင်းသမီးကမောင်ရိပ်ထက်ကနေပြန်ထွက်လာတယ်။သူမရဲ့လက်ထဲမှာကျင်းတဲ့တန်ကြပ်ကားတွေပါလာခဲ့ပါတယ်အဝိတ္တရပြီမျက်နှာကိုမော်ကြည့်ပြီးတော့ပြောနေတဲ့သူမရဲ့ပုံစံတော်တော်လေးကိုဂုံယူဝင်ကြွားနေပုံပါပဲတော်ဝင်နန်းတော်အတီလင်းစောင့်ကြည့်နေတဲ့လူတွေအပြင်မောင်ရီထဲမှာလည်းလူတွေထက်ရှိနေသေးတယ်အနေရကတော့နေရာတိုင်းမှာအပြည့်ပါပဲနေစမ်းမအောင်ဒီနေရာတက်ပုံးနေမပြောင်းလဲဘူးပဲဒါဆိုရင်တော်ဝင်မြို့တော်ကတောင်ပိုင်းဒေသရဲ့ထိန်းချုပ်မှုအောက်မှာရှိနေတော့မယ်လားဖန်ကျန်းရှီကမျက်တောင်ပုတ်ခတ်နေခဲ့တယ်။ဒီနေရာနတ်ဆိုးတွေရဲ့ထိန်းချုပ်မှုအောင်မှာမရှိသေးတာဝမ်းသာစရာပါပဲ။ဒါပေမဲ့ထိန်းချုပ်ထားနိုင်သေးတာဆိုရင်ဘယင်းနဲ့အိမ်ရှိဆောင်ကဘာလို့ဒီအခွင့်အရေးကိုအရယူပြီးတော့ထွက်မပြေးတာလဲ။သူတို့တွေတောင်လွယ်လွယ်နဲ့ဝင်လာနိုင်တာ။တော်ဝင်မျိုးနွယ်တွေဆိုရင်ပို့ပြီးတော့လွတ်ဖို့လွယ်မှာပဲ။တကူကူလွဲနေပြီ။တကူကူလွဲနေတာကတော့တေချာနေပြီ။ဖန်ကျန်းရှီကဒါကိုကောင်းကောင်းသိပါတယ်။ဒါမဲ့ဘယ်နေရာမှာပြဿနာဖြစ်နေလဲဆိုတာစဉ်းစားလို့မရပါဘူးအဲဒါကြောင့်တပြင်းရှည်ချနေခဲ့တယ်နောက်ပြီးတော့ဒီတန်ချက်ကကြောင့်တော်တော်လေးကိုတက်တောင့်တက်တာမဖြစ်ခဲ့ဘူးအရာအလုံးကရိုးရှင်းလို့နေတယ်ရှမ်းရွေမင်းသမီးရဲ့ဦးဆောင်မှုနဲ့ရှုပ်ထွေးလို့နဲ့နန်းတော်တွေကိုအေးစိတ်ဝင်လာနိုင်တယ်အဲဒီနောက်ကြီးမားတဲ့တကားကြီးနားကိုရောက်လာတော့တယ်ရွှေတွေကြောင်မြတ်ရတနာတွေနဲ့စီချဲထားတဲ့တကားကြီးတစ်ခုပါပဲလက်ရမြောက်ဖန်တီးမှုအမှုပညာတစ်ခုနဲ့တောင်မှတူညီပါသေးတယ်။အထက်ကပုံတန်တွေကိုကြားနေရတယ်။တန်ချက်ကအထူးကြီးတွေနဲ့စစ်တီတော်6ဦးကတကားကိုစောင့်ကြပ်နေကြတယ်။သူတို့တယောက်ချင်းစီကထောင်ထောင်မောင်းမောင်းနဲ့တန်မာတဲ့လူကြီးတွေပါ။ဒီလိုကိုလုံးကိုပေါင်းနဲ့အသားရောင်ကတော့မဲနဲ့နေကြတယ်။တကားဘဝပုံကတိုင်းရဲကောင်ကြီးတစ်ကောင်ပါပဲ။ကျင်သေးနဲ့တူတယ်။ဒါမဲ့အတောင်ပိုင်းတွေပါနေတယ်။နောက်ပြီးတော့ကောင်းမွားကြိုးတွေလည်းရှိနေသေးတယ်ကြိုးပေါ်မှာတော့ထူးဆန်းတဲ့သဏ္ဍာန်တွေလည်းရှိနေတယ်တိမ်သဏ္ဍာန်အခုချိန်မှာတော့တိမ်သဏ္ဍာန်ကိုဖန်ကျန်းရှင်မြင်တာကအချိန်ပေါင်းမနည်းတော့ပါဘူးပထမဆုံးအစုံးမဲ့လောကထဲမှာမြင်ဘူးတယ်နောက်တကဟူဖုံးရဲ့ပလူပေါ်မှာနောက်တော့ရှမ်းရီမင်းသမီးရဲ့ကိုပေါ်မှာအခုတော့တကားမှာဒီတိမ်သဏ္ဍာန်ကဘာကြီးများလဲရှမ်းရီကိုမေးကြည့်ချင်တယ်နောက်ဆုံးတော့လေသူ့ကိုယ်ပေါ်မှာရှိနေတာကိုသူသိမှာပဲလေ။ဒါမဲ့ဒီအချိန်မှာပဲပုံတန်တွေကရက်တန့်သွားခဲ့တယ်။အဲ့နောက်ဇပွဲနဲ့ကလတ်ထိုင်တွေတိုက်မိတဲ့အတန်ကိုကြားရတယ်။ဒေါသတကြီးအော်ဟစ်တန်တွေအထက်ကနေထွက်ပေါ်လာပါတယ်။ပုံကန်နာလား။မင်းတို့လုံနေတာကိုရက်လိုက်စမ်း။ဖန်ချန်းရှိရဲ့မျက်လုံးတွေကပြူးကျဲသွားတယ်။ပုံကန်နေတယ်။ဒီတန်မိုးကြီးတကားကြီးရဲ့နောက်မှာရှိတဲ့လူကဘယင်ဒါမှမဟုတ်အိမ်ရှိဆန်ဖြစ်မယ်ဆိုတာသူသိပါတယ်။အဲဒါကြောင့်ပုံကံမှုဆိုတာလူတယောက်ကိုပဲပြောတာကြည်ရတာပြဿနာဖြစ်နေပြီထင်တယ်။ဖန်ချန်းရှိရဲ့နှလုံးသားလေးကတပြက်ပြက်ခုန်သွားခဲ့တယ်။အိမ်ရှိဆန်ကဒီအခွင့်အရေးကိုသုံးပြီးတော့ပုံကံမလို့လား။တမိုင်းမတင်မီခက်ကတောင်ဒါမျိုးတွေဖြစ်ခဲ့ဘူးတယ်လေ။ပြင်ရဖို့အတွက်အပြင်လူတွေနဲ့မဟာမိတ်ဖွဲ့ကြတယ်။ဒါမဲ့အပြင်ကအဆောင်နေရတော့မျက်တောင်တစ်ချက်လေးတောင်မှမခတ်ကြပါဘူး။ဘာစုညံတန်ကိုမှမကြားရတဲ့အတိုင်းပါပဲ။တကူကူတော့လွဲနေပြီအထဲမှာပုံကံမှုလို့អော်နေကြပြီအထဲဝင်ပြီးတော့သူတို့ရဲ့ဘယင်ကိုကာကွယ်ရမှာမဟုတ်ဘူးလားဘာလို့မလှုပ်ရှားကြတာလဲဒါအင်းရှိဆန်ရဲ့လူတွေလားတကူတဲ့တော့ဖြစ်နိုင်ကြည်ကိုဖန်ချန်းရှီကတွေးမိတယ်ကြောက်စရာကောင်းလိုက်တာဒီလူတွေကအင်းရှိဆန်ရဲ့ဘက်တော်သားတွေဖြစ်ခဲ့ရင်ဒီပုံကံမှုကအောင်မြင်တော့မယ့်ပုံပဲခမဲတော်မာဖီဥပဒေသားကတော့နောက်တစ်ကြိမ်ဖြစ်လာပြန်ပါပြီ။ရှမ်းရီမင်းသမီးရဲ့အတန်ထွက်လာပြီးတဲ့နောက်ဖန်ချန်းရှီကဘယင်းရှိကိုရှောက်ဝင်ဖို့အတွက်ဒါမှမဟုတ်အိမ်ရှိဆန်မင်းသားရှိကိုဝင်ဖို့အတွက်ဆုံးဖြတ်လိုက်တယ်။အနီရောင်အလင်းနှံကရှမ်းရီမင်းသမီးရဲ့ကိုမှတောက်ပနေတယ်။ရှမ်းရီမင်းသမီးကိုကြည့်ရင်လည်းအဆောင်နေရာထိတ်လန့်ကုန်ကြတယ်။မင်းသမီးအဲ့ဒါမင်းသမီးပဲ။အရှင်မင်းသမီးကိုနှုတ်ခွန်းဆက်ပါတယ်။အဆောင်နေရာတယောက်ကိုတယောက်ကြည့်နေကြတယ်။အဲ့နောက်တီတူပြောဆိုနေကြတယ်ဒါမဲ့တယောက်မှဒေသသမှုနဲ့ဒူးမထောက်ကြပါဘူးဘေးပဲစမ်း
ရှမ်းပြည်မင်းသမီးကအမိတ်ပေးလိုက်တယ်။အဆောင်နေရတော့ကြောင်တောင်တောင်ဖြစ်သွားခဲ့ပါလေ။ငါပြောနေတယ်လေ။ဘေးပဲဆန်းခွင့်လွတ်ပါမင်းသမီး။အိမ်ရှိဆန်းဘသူမှဝင်မလာရအောင်လို့အမိန့်ချထားလို့ပါ။တတိယကိုရှိနေတာလား။ဒါဘရင်ညီလာခံလေ။ तू ကသူ့နန်းဆောင်မှာအစီအစဉ်ချနေရမှာမဟုတ်ဘူးလား။ဒီမှာဘာလာလုပ်နေရလဲ။ရှမ်းရီကစိတ်ရှုပ်ရှုပ်နဲ့မျက်မှောင်ကျုပ်သွားခဲ့တယ်။တဒါငါမသိဘူး။အဆောင်တွေကတယောက်ကိုတယောက်ကြည့်နေကြတယ်။သူကတော့အန်ကျိတ်ထားပါတယ်။အမိုက်တေဒီမှာဘသူထက်ရှိသေးလဲ။ကျွန်တော်မသိပါဘူး။မင်းမသိဘူး။ဟုတ်လား။ဒါမှမဟုတ်သိရတာနဲ့မပြောတာလား။ဘေးပဲဆန်းငါဝင်မယ်။ရှမ်းရီရဲ့မျက်လုံးတွေကတော့ရေခဲရိုက်ထားသလိုအေးစက်နေခဲ့ပါတယ်။ကျွန်တော်တို့ကိုခွင့်လွတ်ပါမင်းတို့ကငါ့ကိုတားရဲတယ်ပေါ့လေ။နင်တို့တည်းကဘသူများငါ့ကိုတားရဲတာလဲ။ရှမ်းရီမိသမီးရဲ့ကိုခန္ဓာကအနီရောက်အလင်းတန်းနေတောက်ပလာခဲ့တယ်။ရှမ်းရီစိတ်ဆိုးတာကိုဖန်ချန်းရှီကအကြင်ကြင်မြင်ပိုးပါတယ်။သူ့ကိုယ်တိုင်လည်းရင်ဆိုင်ဘူးတယ်လေ။ဒါပေမဲ့ဒီတစ်ချိန်မှာတော့ခံစားချက်ကကွာခြားတယ်။အရင်တုန်းကသူမရဲ့ဒေါသကဒေါသတကူတည်းတက်တက်ပါ။ဒီတစ်ချိန်မှာတော့ချိန်ချောက်မှုအငွေ့အကြေးပါပါလာခဲ့တယ်။မင်းသမီးတပါရဲ့ချင်းချောက်မှုအရင်ဝတောင်ပိုင်းဒေသရဲ့မင်းသမီးတပါအနေနဲ့သူမရဲ့အာဏာကိုအပြင်လူတစ်ယောက်ကစိန်ခေါ်တာကိုလက်ခံလိုက်မယ်။ဒါမဲ့တကားဆောင်တစ်ယောက်ကသူမကိုမယုံမသိပြုတာကိုတော့လုံးဝလက်ခံမှာမဟုတ်ပါဘူး။အနီရောက်အလင်းနှံကသူမကိုရစ်ပတ်လာတယ်။တိတ်သီးတဲ့တိမ်တရံတွေကသူ့ကိုမှနေရာအနှံ့ပေါ်လာခဲ့တယ်။တစ်ချိန်တည်းမှာပဲအပူလိုက်နေရာထွက်ပေါ်လာနေတယ်။လုံးဝကိုပြန်ပက်ကင်းတဲ့အချိန်ဝါပါပဲစီကြက်ကြကြလှုပ်ရှားနေတယ်နှလုံးခုန်တန်လို့ပါပဲအရင်ဆန်လိုက်တာဒါကတော့ဖန်ကျန်းရှိပြောနိုင်တဲ့တခုတည်းသောစကားပါပဲသူမရဲ့မျက်လုံးတွေကအဆောင်၆ယောက်ကိုစိုက်ကြည့်နေတယ်သူမရဲ့ခြေထောက်တည်းကကွေးညွတ်သွားခဲ့တယ်ခုန်ပြီးတော့တိုက်ခိုက်ဖို့အတွက်အသင့်ဖြစ်နေပါတယ်အနီရောက်အလင်းနှန်းနေအများကြီးနဲ့တိမ်တရံနေလှက်ပတ်နေခဲ့တယ်ဒါကောင်ကိုလိုက်ဖို့အတွက်အသင်ဖြစ်နေတဲ့စသစ်တကောင်လိုပါပဲအဆောင်6ယောက်ကဒါအောင်မြင်တော့တုံရင်သွားခဲ့တယ်ဒီလိုစိတ်ခံစားချက်မထိန်ချုပ်နိုင်တာမျိုးကိုသူတို့ကကြုံမှုတဲ့ပုံပါပဲဒါကမင်းရဲ့နောက်ဆုံးအခွင့်အရေးပဲဘေးပယ်နေလိုက်ရှမ်းရီကနောက်တစ်ကြိမ်ပြောလိုက်ပြန်တယ်ဒါကမင်းရဲ့နောက်ဆုံးအခွင့်အရေးပဲဘေးပယ်နေလိုက်ရှမ်းရီကနောက်တစ်ကြိမ်အော်ဟစ်ပြန်တယ်ဒီတစ်ကြိမ်မှာတော့ရင်ကောင်းတန်တဲ့နှလုံးသားရရနဲ့အော်ဟစ်တာပါသူနဲ့စစ်သူကြီးတိုင်တိုက်ပွဲမှာတော့ကဒါမျိုးကြုံခဲ့ပါဘူးတဲ့ရှမ်းရီကလည်းဒီလိုအရင်ဆက်ဆံအော်နေခဲ့တယ်ဒါမဲ့စစ်သူကြီးတိုင်နဲ့မတူတာကရှမ်းရီရဲ့ကိုခန္ဓာမှာထူးထူးခြားခြားပြောင်းလဲမှုမရှိတာပါပဲဒါတိမ်တရံကြောင့်များလားတိမ်တရံကြောင့်သိကျင်လွန်လို့ဖန်ချန်းရှီကတပိုင်းတည်မတန်ဖြစ်နေပါပြီအခုလိုအချိန်မှာလက်လွတ်မခံမဲစူးစမ်းလိုက်ရမှာရှမ်းရီမင်းသမီးနဲ့အင်အားပူးပေါင်းပြီးတော့အဆောင်6ယောက်ကိုတိုက်ခိုက်နိုင်တယ်။ဒါမဲ့ဒီလိုအပြုမူကရှမ်းရီမင်းသမီးကိုမလေးစားရရောက်တယ်။နောက်ဆုံးတော့လေဒီလိုအဆောင်နည်းနည်းလေးကိုပညာမပြနိုင်ရင်ဘလို့များစစ်တပ်ကိုဥဆောင်နိုင်သူဖြစ်လာမှာလဲ။ဒါပေါ့သူမတိုက်ခိုက်ရတဲ့နောက်ထပ်အကြောင်းရင်းလည်းရှိသေးတယ်။တိုက်ပွဲမှာသူကအလေးဝင်တိုက်တာကိုပို့ပြီးတော့အားပေးတယ်။ဒီလိုတိုက်ခိုက်တာကနိုင်နိုင်စီပုံများတယ်လို့သူထင်ပါတယ်။ဘဲတလုံးနဲ့ငါသုံးကောင်ကိုတခါတည်းပြစ်ပြီးသားဖြစ်သွားမယ်။တစ်နိုင်နိုင်ကြီးပိုးများမယ်။နံပါတ်2ရှမ်းရွေမင်းသမီးကိုလည်းလေးစားမှုပြရာရောက်မယ်။နံပါတ်3တိမ်တရံအကြောင်းကိုလည်းလေ့လာနိုင်မယ်။ရှမ်းရွေမင်းသမီးကအော်ဟစ်တော်တယ်။အဆောင်6ယောက်ကတော့လမ်းတွေကိုကြစ်ကြစ်ပအောင်စုပ်ကင်ထားပါတယ်။သူတို့ရဲ့လက်သေးစုပ်တရားတောင်မှအပြူရောင်ကိုပြောင်းလာပါပြီ။အပြစ်ပြုဖို့အတွက်အစဉ်သေးဖြစ်နေကြပြီ။သူတို့အားလုံးကကောင်းကင်ရောင်ပြန်အထွတ်တိတ်စဉ်စစ်တီတော်တွေပါပဲသူတို့ထဲကတယောက်ကတော့တဘာဝလုံးအစဉ်ကိုရောက်နေပြီဒါမဲ့ရှမ်းရွေမိသမီးကိုရှော့မတွေ့ရဲပါဘူးသူတို့ကစကားမပြောကြဘူးအခုချိန်မှာအတုံးမဝင်တော့မှသူတို့သိကြပါတယ်သူတို့ရဲ့တာဝန်ကိုကျေပွန်အောင်ထမ်းဆောင်ရမယ်အိမ်ရှိဆန်ကတယောက်ကိုမှမဝင်လာဖို့အမိန်ပေးထားပြီးသားလေအနီရောက်အလင်းတန်းကတောက်ပလာတယ်ရှမ်းရွေကတော့ခုံအုပ်တော်တယ်သူမရဲ့ပုံမှာချိန်ထားတဲ့ဓမြောင်တွေကိုလည်းထုတ်ယူလိုက်ပါပြီအဆောင်တယောက်ရဲ့လက်ဘင်းကိုချိန်ရွယ်ထားခဲ့တယ်ဒီသားတွေကဘလောက်တောင်ထက်ရှာမှန်းဖန်ချန်းရှီကသိပါတယ်ဓာရဲ့တတုကိုကထူးခြားလွန်းနေတာတငွေငွေလောင်ကျွမ်းနေတဲ့
အငွေ့အသက်တွေကိုထုတ်လွှတ်နေတယ်။လမ်းထဲတစ်မြောင်တိုက်တဲ့အတန်းကထွက်ပေါ်လာခဲ့တယ်။အဆောင်ကတော့ရှမ်းရွေမင်းသမီးရဲ့တိုက်ခိုက်မှုကိုခုခံနေခဲ့ပါတယ်။သူ့ရဲ့ကြွက်သားတွေကတင်းတက်လာခဲ့တယ်။သူ့ရဲ့အသားရည်ကတန်ချက်ကောက်ကိုထွင်းဖောက်ပြီးတော့တောင်မှမြင်နေရပါပြီ။ဒီတိုက်ခိုက်မှုကိုတော်တော်လေးကြိုးကြိုးဆဆခုခံနေရမှသိသာနာပါတယ်။ဒါမဲ့သူကတားဆီးနိုင်ပါသေးတယ်။ဒါကတော့ဖန်ချန်းရှီရဲ့အတွေ့အသက်ပါပဲ။သူ့ရဲ့အတွေ့အကြုံခက်မြက်မြက်အဆုံးသက်သွားခဲ့တယ်။ထိခိုက်မှုပြီးတဲ့နောက်မှာဓမြောင်ကအရှင်ရောမသွားခဲ့ပါဘူး။ရှေ့ကိုဆက်တိုးသွားခဲ့တယ်။ဒီအချိန်မှာပဲလန်နန်ကြီးကနှစ်ပိုင်းပြတ်သွားခဲ့တယ်။သိမ့်မကြခင်မှာပဲသွေးတွေပန်းထွက်လာခဲ့တယ်။ဒါကတော့ရှင်ဘက်ကိုဓာတ်နဲ့ထိုးလိုက်တာကြောင့်ထွက်လာတာပါ။အစတုန်းကရှမ်းရွေမင်းသမီးကလယ်ဘင်းကိုချိန်ထားတာ။ဒါမဲ့အဆောင်ကကာစီလိုက်တာကြောင့်ရှင်ဘက်ကိုရောက်သွားခဲ့တယ်။သူမရဲ့ပြစ်မှတ်ကိုမလွဲချော်ဘူးဆိုတာဖန်ချန်းရှီကသိချသွားပါတယ်ဒါကနှလုံးတဲ့တဲ့ကိုထိသွားပြီးတဲ့နောက်မှာတော့ရှမ်းရွင်ရဲ့ဓာတ်ကိုပြန်ထုတ်လိုက်တယ်သူမရဲ့လက်တရအတောင်ပံလိုဆွန့်ကားသွားခဲ့တယ်အဲ့နောက်လမ်းစရာအဖြစ်ပြက်ဖြစ်လာပါတယ်ရှမ်းရွင်မိသမီးကနေရာမှာတပတ်လည်သွားခဲ့တယ်စစ်တီ6ရောက်အုပ်စုကြီးတစ်ခုလုံးကိုတေမင်းလေပွေတစ်ခုလိုမျိုးဝှေ့ဝဲတိုက်ခတ်နေတယ်6ရောက်တယောက်တိုက်ပွဲဒါမဲ့အလဲမှာရောက်နေတာတောင်မှသူမဖိတိုက်နေနိုင်ပါသေးတယ်။ဖန်ချန်းရှိထင်ခဲ့တာရှမ်းရွေကစိတ်လွတ်သွားပြီပေါ့။ပို့ပြီးတော့အရေးကြီးတာကအဆောင်နေအလုံးကအားနေသူမဟုတ်တာပဲ။ရှမ်းရွေမှာအထူးလက်နက်တွေရှိရင်တောင်မှဒီလိုမလုပ်သင့်ဘူးလေ။ဒါမဲ့ပြောမရပါဘူး။ဒီတိုင်းကြည့်နေရတယ်။အဆောင်6ယောက်ကတော့စူးစမ်းခုခံနေတယ်။သူတို့ရဲ့လက်မောင်းတွေကရှမ်းရွေမင်းသမီးရဲ့အစွမ်းကြောင့်ပြုတ်ထွက်မတဲ့ဖြစ်နေခဲ့ပါပြီ။သူတို့ကတိုက်ခိုက်ဖို့ကြိုးစားတဲ့အချိန်မှာထူးဆန်းတဲ့အရာဖြစ်ပေါ်လာခဲ့တယ်။သူတို့ဘယ်လိုပဲတိုက်ခိုက်ဖို့ကြိုးစားပါစေ။သူတို့ရဲ့လက်နက်တွေကိုရှမ်းရွေမင်းသမီးရဲ့ဒါကစွဲငင်သွားတယ်။စီကြက်ကြက်လှုပ်ရှားနေခဲ့တယ်။အရန်ကိုထူးဆန်းတဲ့စီကြက်ပါပဲ။ဖန်ချန်းရှီကတွေးကြည့်ပေမဲ့လည်းနားမလည်နိုင်ဘူး။ဒါမဲ့သူမသိကြတာကတော့ရှမ်းရွေရဲ့ဒါကအကုန်လုံးကိုရှင်းနိုင်တယ်ဆိုတာပါပဲ။ပြောရမယ်ဆိုရင်အားလုံးရဲ့လှုပ်ရှားမှုတွေကိုထိန်းချုပ်နေသလိုပဲလန်နီကထပ်ပိုင်းကျိုးသွားခဲ့တယ်။သွေးတွေကသူတို့ရဲ့ရှင်ဘက်ကနေစီးကျလာတယ်။တိုက်ပွဲကတော့တိုးတောင်းပါတယ်။လန်ကတော့ပွင့်သွားခဲ့ပြီ။ရှမ်းရွေကတယောက်ချင်းစီကိုအနိုင်ပိုင်းသွားတာပါ။ဖန်ချန်းရှီကမျက်လုံးပြူးသွားခဲ့တယ်။သူတင်ခဲ့တဲ့ရှမ်းရွေစိတ်လွတ်သွားပြီဆိုတာမဟုတ်ခဲ့ပါဘူး။သူမှတက်တေပြသွားပြီလေ။ဒီတိုက်ပွဲကဘလောက်ကြာမလဲဆိုတာသူအံ့ဩနေခဲ့တယ်။နန်းတော်ဆောင်နေကအားနဲ့သူတွေမဟုတ်ခဲ့ဘူးလေဒါမဲ့သူထင်ထားတာတက်ကိုမြန်ဆန်လွန်းနေပါတယ်အရန်ရန်ကိုမြန်လွန်းနေလေပတ်တဲ့နီလန်ဖန်ချန်းရှီကသူ့အတွေ့ကိုခက်မြမြန်လွတ်ပြစ်လိုက်တယ်ဒီလေပွေကပုံမှန်အခြေအနေမျိုးနဲ့အောင်မြင်နိုင်တာမဟုတ်ပါဘူးအတူတည်းလဲစီကြက်ကြက်ဖြစ်ပေါ်နေတာပါအင်အားကြီးလိုက်တာဖန်ချန်းရှီကတအံ့တော်နဲ့ပြောလိုက်တယ်သူထင်ထားခဲ့တာကတန်ရှီရှန်နဲ့တခြားစစ်တီတော်တွေသူမကိုလေးစားတာကတော်ဝင်မျိုးနဲ့ဖြစ်တာကြောင့်လို့ထင်ထားတာပါ။စွမ်းအားကအယောင်ပြန့်လောက်ပဲပေါ့။ဒါမဲ့အခုတော့နားလည်သွားခဲ့ပြီ။ရှမ်းရွေမင်းသမီးကအဆောင်6ယောက်ကိုလွယ်လွယ်ကူကူအနိုင်ယူသွားခဲ့တယ်။တကယ်လို့သူတို့ရဲ့လက်ပင်းတွေတီတီလေးလွယ်သွားတာကြောင့်သာမဟုတ်ရင်တော့ပြောနိုင်တာကမျက်တောင်တစ်ခတ်အတွင်းမှာအနိုင်ယူလိုက်တာလို့ပေါ့။ဒါကတော့သူမရဲ့စွမ်းအားလား။ဖန်ချန်းရှီကတွေးနေခဲ့တယ်။သူမရဲ့စွမ်းအားကမီးတော့လိုရဲရဲနေနေတဲ့တိမ်တံတန်းနဲ့ဆက်ဆက်နေမယ်လို့ပေါ့ဒါမဲ့အမြင်တစ်ခုတည်းနဲ့ဆုံးဖြတ်လို့မရအောင်လေနန်ကုန်းဟောင်းကအင်အားကြီးတယ်ဘာကြောင့်လဲဆိုတော့တာအိုကိုကောင်းကောင်းနားလည်လို့ပါပဲအရာအပြင်သူ့ရဲ့စိတ်နှလုံးသားကလည်းကောင်းကောင်းကြင်ကြံထားတာကြောင့်ရှမ်းရီကတော့သူမရဲ့တိုက်ပွဲအတွေ့အကြုံတွေကြောင့်ဒီလိုအင်အားကြီးနေတာပါသူမရဲ့ပပက်လေမှာစစ်တီတော်တွေနဲ့ရင်ဆိုင်နေရတာကသူမရဲ့စွမ်းအားကိုပို့ပြီးတော့တိုးလာစေတယ်။စီးကြက်ကြက်လှုပ်ရှားမှုပါ။ဒီမျိုးသမီးကစီးကြက်ကိုသူမရဲ့ယူဆစရာကောင်းတဲ့အရှိန်နှုံးနဲ့လိုက်လျောညီထွေဖြစ်နိုင်စွမ်းရှိတယ်။ပြိုင်ဘက်ကင်းနဲ့တိုက်ပွဲအတွေ့အကြုံတွေနဲ့ထိန်းချုပ်လိုက်တာပါ။အင်အားကြီးတယ်။ကြောက်စရာကောင်းတဲ့စွမ်းအားပိုင်ရှင်ပါပဲ။သူကတဘာဝလွန်အစင်မှာရောက်နေပြီမှဖန်ချန်းရှီကသိလိုက်တယ်။ဒါတောင်မှနှစ်ယောက်တွဲတိုက်ပွဲတိုက်တဲ့အချိန်မှာရှမ်းရီကိုအနာကပ်ခိုင်းစေလို့မဖြစ်ပါဘူး။သူမသူ့ရဲ့လက်ဘင်းကိုပြတ်အောင်ဖျက်ပြနိုင်တယ်။မျက်လုံးတွေကိုလည်းဖောက်နိုင်တယ်။ဒီအချိန်မှာတော့ရှမ်းရီနဲ့ခက်ဝဲဝဲမှာပဲနေကျင်တော့တယ်။
山云啊，都阿姑么打开不说没？那时候呢，都哪里打开呗？试试看看爹妈让啊，山云多大出大呢？是读几点？八六秒，微微你家来说让好不？可怜的等啊，反正是也只有撇到撇来的。哎，那早班嘛，你一日带来了看啥米来的？都也安静了点啊，这撇撇乱泥巴的，这个这样了半段呗。山云啊，这个我刚回来的，像阿龙啊，悄悄摸摸细心撇帮你的，奶奶让安我这样吧呗。反正是啊，打开不关也挡不下来吧哦。这个半段上面呢，来这里的少年啊。大师傅就是这么的嘞，咱们老早轮到旁边，山芋没得米啊，太有小牛皮嘞，啊少年啊飘飘大嘞，都说啊对出轮的那张，第六片的那张，找了木张飘飘大张了吧，对的呀，实在是真的嘞，咱们嘞，俺这人呢，来我直接把我手干皮了，他也咋嘞，山芋没得米有些在木段就是咋嘞，咱们都说啊没老难咋吧哦。看嘛的外面在嘛呗，六月的过啊，都有一类为哪个的？我找妈妈嘞，大妹在大家里面，阿等阿罗多年的嘞，大妹，哎呀，来年的过啊，都有撇在大家吧嘞，大阿罗真正是破表木的古板呗，大阿伯使用啊出来嘞，连是找你的古呢，天米大的路啊呗，阿少年啊，轮出公家嘞，这个阿边我晓得。帮助嘞，阿蛋仔出来不了，得看边被抓着嘞。阿上草药搞了，退了木边嘞，几点给办嘞？都有些先把个太阳留到嘛，没工咋办呗？阿上草药个，山芋面的米是蛮凶啊，然后苗脸差别大吧？大妹，爸母好歹，拿来里也来天蛮凶恼了，没天没差米吧？第六天早上家里不要抓了嘞，来么看来木，包不了一几两个，得告诉你啊。谁做得掉便宜点哩？俺还不多嘞。山芋没得米呢，八路面都都稳当了嘞。白米公我嘛，反正是也没皮包，都是也没过牛，皮筋子也没少有嘞。阿看那文来人，边站那大伯的姑对也没路，都还瞄脸他啦。大妹，皮筋里的给啥脏，都还冷断开嘞。俺弟弟哩，边做断了也没啦。当买的单，你哪敢看嘛个？今年的上面在那么多泥巴哦，老早那嘞，今年的上面在个实在多得呢咯。但不知江面是在哪里呢？阿看我阿边是在他嘞，阿那边然后阿他站在嘞，原来站呢，但不知满地打嘞是在哪里变的嘞？当满地打咯，是在哪里？大路里的车，大爷讲不知家里，南阳宝妈是用啥的呢变的个嘞？不比以前那个。阿里半年的闹嘛，大爷搞有数的心里大吧？阿有数的呢，大路你的阿罗，阿样我阿样子呢？当买的大爷，阴阳之母别打你吧嘞！这家进来用呢，地大爷搞你的不老当阴阳之门地打落呢？阿拉走，地大爷搞你的地数母啊，地地大爷阴阳之有过啥就吧嘞？大爷闹着，你别忙嘛，对了呀嘞，对的走，反正是要两段开的。只要有些抓抓木招，皮包拿来对是招你爸呗。两招也送我进来着，猫也来找你的，如今只要我对了呀嘞。对啊，阿等我再问起老师爸呗。你阿拉咯，滴滴答答又就是要搞你个嘞。对的呀，对也不是干的是找你的，对阿罗飘飘你爸嘞。对是找你啊，对也先把太阳干的是找来了吧，半年的太阳干的。对的，什么别穿你个的，都也是嘛。对的，爱你吧嘞。得得爷爷是当他的，阿苗得米阿家欧叔阿罗，朱丽阿刘干比白马先你个的，本地的嘛，不离别伢先的，得差到阿家别伢先的。都罗朱丽阿里啊，观察刚观察你嘛嘞，大妹，都罗也阿木阿家罗，太多你个的，太冷木，反正是看啥阿人的，得太吧呗，大妹。反正是两大人照应啊，都有那么多泥巴哦。现在没问你哦，都还没没断路吧呗？不比了，也几两个问题啊，都来三单比了，当满你个的。好给吧哦，你妈哩啦？问题也当满你母，阿蛋的蛋闹下来的，叫阿妹说，第六啊，问题我啥的呀，你留守他给啦，留点个
山芋面的面呢，反正是拿我烧拉给的，都这样了，得东西就老实巴闭。我用的一边的炉渣来当灶灶，温身他嘞，都也喷了点啊，水鸡都喷了点吧。搞嘛咯，俺用这俺妹那灶我煮大给的，俺妹那炒灶嘛，倒把嘞你俩灶的老实你的。阿哥，他怕你骗你啊嘞？山芋个，都来这样，他我直接把我干他给的，哈哈哈哈。没啊，我没得那么好不，可没了，没得啦，可没了啦。本来妈妈谈你的，阿姐给我山芋个寄来的，那没得这做阿面嘛，都话心里大吧，这样看不下嘞。大妹，这边你阿罗会不会骗你给爸比？都话可样样都有为他给的，都也一找你找那么好人咯，都得过看蛮来妈妈好把哦。倒霉的大不言，这个别赌啦。反正是啊，不用我自己给的。杜爷爷问那个，拿这木料面的呀嘞？阿姐给第二大看啥呀奶奶？拿这木料吧。不用阿罗，对比了身边这还没事吧哦？杜爷多大了呀？像临时有屋地大嘞？大妹，问起我来，给这那帮子还没事吧哦？你妈哩，明朝阿勇啥事还没落吧哦？明朝有小喇叭说了，阿边阿那走了哦？大概比老要薄，山里啊高卡来的，都也看没着那年糕内部，都嘛是什么事吧哦？山芋面的没有呗，苗人的今天真厉害嘞！阿哥，爹妈把你骗的呀嘞？山芋面的米啊，不然呢山里有真厉害嘞？都嘛也苗龙的啊，谁送别他的鸡鸭肉？天大面大是龙马嘞？把你骗的呀嘞？好啦，把你骗好嘛嘞？马如叶是地牢里躲躲藏藏的，杜如叶大哥是秘密嘛？是地太阳那里，一看苗民的大妈，马如是地牢里不老当家乡大米露天嘞，石头呢石头，民的啦，在路里骗你的钱，马如叶可没让八路你的天嘞，人家一转随你你来嘞，马如叶是地牢石头哦，在他的见面的上面在那里，你妈哩，阿哥八路你的天嘞。山林也多大的呀？山芋是有长大个的，都也多大个，比内部就长一把嘞。大妹，都也当阿罗多多留地大那嘞。可没罗八路尼阿皮皮，阿谁没问啥哦？都阿阿瑞阿皮呗，阿罗表叔表堂个的阿皮哩。山芋也面龙阿罗，得来来打扮那个的，都嘛个来地有直接把我收他把嘞。好的，都阿阿瑞阿皮，那不罗。都也比都瑞也，刚刚拍给你好的，阿瑞也是地道的呀哦，都也相对的毛不啦，不如拍给你话，都也隔离食堂我得带路的呢，人家也啥就充满嘞。阿哥伊，你啊，阿哥在嘛一个月皮布，应慢慢内容啦，阿哥在嘛把你皮内嘞，你慢慢得有啦。山芋也模样个，漂亮大个嘞，阿姐你好啦，哈哈哈哈哈哈。把你骗你了，阿表妹，大你骗你啦！来来说说，这是你内他的三娃的哥哥，山林啊偷回来的，山芋家来接你吧嘞，反正是要来接你嘞。大妹，不然呢问起阿罗，这这里当妈妈接吧哦。阿什么的米，来天嘛该大嘞，他不对你这个，不也这个吧？对了哇，当妈的大呢，今年的山梅子也自己有，偏心接你啦。这个路，真好得来人道。都话当买地大牛肉得嘛呗，别来骨干木，真闹下来嘛么好不？阿姑在嘛，真好阿真别在那个，地面当个股得收皮了，真好如也是地道了，六百八，姑你管住吧，真好如一样帮心来嘛嘞。第一边婆妈把这一他们问起啊，对吧嘞？被他人，山里也当个医生的嘞，都话。这一边我边改来的，没把地路嘞。那苏里啊，都路也是高哦，修顶高修顶来呢。大妹，都路也那培养那没有咯，俺来东山路蛮好铺。地的坡度你这个没有得来耶，俺真都愿找，当看那些里面，一看苗民地道，俺如都愿转照片来嘛呗。这路苏人，都路也是地道俺当嘞。他说人，那苏里啊没有标个嘛呗。我有得来人，都个名堂男女咯，变了变没。
မင်းကိုနန်းတက်လို့ရအောင်ကူညီပေးမယ်ဒါမင်းအတွက်ပိုမကောင်းဘူးလားတောင်ပိုင်းဒေသဘီရင်အတန်းကအိမ်ရှိဆောင်ကိုနှောက်ရက်တော့တယ်ခမဲတော့အခုချိန်ဒီနားမလည်သေးဘူးလားကျွန်တော်မှရွေချက်တစ်ခုပဲရှိတယ်အဲ့ဒါကတော့အချိန်ဆွဲပေးဖို့၃ရက်၃ရက်ဆိုလုံလောက်ပြီနတ်ဆိုးတွေလားသူတို့တွေကိုကျွန်တော်တို့မလိုအပ်ဘူးခမဲတော့အင်ပါယာအရှင်မင်းမြတ်ကြီးမဖြစ်ချင်ဘူးလားကြီးမြတ်တဲ့ရှာမင်းဆက်ရဲ့လက်အောက်ခံအဖြစ်ပဲဆက်နေကြတာလားသူတို့ကဘာတွေများတာနေလို့လဲကျွန်တော်တို့ရဲ့စစ်တီတော်လေးသိန်းကသူတို့ရဲ့စစ်တီတော်တသန်းကိုတောင်မှအနိုင်ယူနိုင်ပါတယ်ဘာလို့များသူတို့ကိုယိုကျိုးနေအောင်မှလဲနိုးထပါတော့နိုးထဖို့လိုနေတာနေမဲ့ကိုရန်ရွေကိုပေါ်မှာအနည်းရောအလင်းနဲ့နေရထပ်ပေါ်လာပြန်ပါတယ်ငါလားငါကောင်းကောင်းနိုးနေတာပဲညီမလေးငါကမင်းကိုအလိုလိုက်ဆုံးမှာငါ့ကိုမင်းစွန့်ပစ်လို့မရဘူးညီမလေးခေါ်လာတဲ့စစ်တီတော်ရှစ်တောင်းလဲဆိုရင်နတ်ဆိုးတွေလည်းသုံးရံတွင်မြို့ကိုသိမ့်နိုင်မှာမဟုတ်တော့ဘူးရှမ်းရင်ပြောနေတာကိုရှန်လေးကမယုံကြည်နိုင်ပါဘူးဟုတ်ပါတယ်ငွေကြိုးဝင်ပြီးစစ်တီတော်သုံးတောင်းကနတ်ဆိုးစစ်တပ်ကြီးကိုရင်ဆိုင်ဖို့အတွက်မခတ်ခဲပါဘူးဒါပေမဲ့ညီမလေးစစ်တီတယောက်မှမခေါ်လာခဲ့ဘူးဟင်ညီမလေးမင်းဒီကိစ္စကနောက်စရာမဟုတ်ဘူးလေတကယ်လို့မင်းကသာစစ်တီတော်တယောက်မှခေါ်မလာရင်ဒီကိုဘာလာလုပ်တာလဲရှန်လင်းရဲ့အမူအရာကပြောင်းလဲသွားပါတယ်သူကသူ့အတန်ကိုတောင်မှမတော်အောင်စူးစမ်းထိန်းနေရတယ်ဆွေးနွေးညှိနှိုင်းမလို့ညီချင်းရဲ့အတွက်လားဘသူနဲ့လဲကြီးမြတ်တဲ့ရှာမင်းဆက်နဲ့လားကြီးမြတ်တဲ့ရှာမင်းဆက်ကနေလွတ်လပ်ရရဖို့အကောင်းဆုံးအခွင့်အရေးဖြစ်မှာလားငါတို့ကဘာလို့ဆွေးနွေးရမှာလဲရှန်လင်းကနောက်တစ်ချိန်ပောက်ကွဲလာတယ်အကိုကြီးငါတို့ကကြီးမြတ်တဲ့ရှာမင်းဆက်နဲ့နတ်ဆိုးတွေကိုတပြိုင်နဲ့မတိုက်ခိုက်နိုင်ဘူးလေငါသိတယ်ရှန်လင်းကခေါင်းငိမ့်လိုက်တယ်ဒါမဲ့ဘာဖြစ်လဲငါ့ကိုငတုံးလို့ထင်နေတာလားငါတို့မှာသူတို့နှစ်ဖက်လုံးကိုတိုက်ခိုက်ဖို့စွမ်းအားမရှိဘူးဒါမဲ့ကြီးမြတ်တဲ့ရှာမင်းဆက်ကငါတို့ကိုမတိုက်ခိုက်သေးဘူးလေတီမြဲတောင်ကိတ်ကိုငါတို့တင်ထားတာပဲဂိတ်တကားကိုတင်လိုက်တာစမ်းသက်မှုတစ်ခုပဲကြီးမြတ်တဲ့ရှာမင်းဆက်ကငါတို့ကိုမတိုက်ခိုက်ဝန်ဘူးဆိုတာသိတာနေတာပဲလေငါတို့ကသူတို့အတွက်အတားဆီးဖြစ်နေတဲ့အတွက်ငါတို့ကိုဖျက်ဆီးပစ်မှာမဟုတ်ဘူးငါတို့သာမရှိရင်ကြီးမြတ်တဲ့ရှာမင်းဆက်ဘာဖြစ်သွားမလဲနတ်ဆိုးတွေရဲ့အဓိကရည်ရွယ်ချက်ကကြီးမြတ်တဲ့ရှာမင်းဆက်ပဲငါတို့တောင်ပိုင်းဒေသကဂျားတဲ့ခံနေတာကြောင့်သာမဟုတ်ရင်ကြီးမြတ်တဲ့ရှာမင်းဆက်ကအောင်မြင်နိုင်မှာလားနောက်ပိုင်းဒေသရဲ့လူရိုင်းတွေကိုရောတိုက်ခိုက်နိုင်မှာလားညီမလေးတောင်ပိုင်းဒေသဘာလို့များလွတ်လည်ရေးမရနိုင်သေးတာလဲငါတို့ကဘာလို့များကိုပိုင်းအင်ပါယာမတီထောင်နိုင်တာလဲပြောစမ်းပါညှိနှိုင်းဆွေးနွေးရမယ်ဟုတ်လားငါတို့ကဘာလို့လုပ်ရမှာလဲငါတို့ကသူတို့တွေကိုနှစ်တိုင်းပန်နာဆက်သရတယ်ဒါတောင်မှတရေတွေပေးရတာမပါသေးဘူးသူတို့ကရောငါတို့ကိုဘာပြန်ပေးလဲစောင်းတေတဲ့ဘီတုကနိုင်ငံရေးနဲ့စီးပွားရေးစာအုပ်တွေသူတို့တွေကပြောသေးတယ်လူတယောက်ကိုငါပေးတာတက်ငါဖန်နီးတင်ပေးတာပိုကောင်းတယ်ဆိုပဲမင်းမမြင်ဘူးလားကြီးမြတ်တဲ့ရှာမင်းဆက်ကငါတို့ကိုအယူတွေလိုဆက်ဆံနေတယ်လေသူတို့ကသူတို့ရဲ့ဝင်ကြီးနဲ့ငါတို့ဘရင်ကိုညှိနှိုင်းစေတယ်တဲ့ငါတို့တွေကသူ့ကိုလေးလေးဆက်ဆံနဲ့ဆက်ဆံရမှာလားငါတို့ရဲ့စစ်တီတော်တွေကိုတတ်ထားတဲ့နိုင်ငံလူနဲ့လေဒီနေ့တော့ဥပဒေဝင်ကြီးကိုမျက်လုံးကြည်ကြည်ဖွင့်ပြီးတော့ကြည့်ထားလိုက်ငါတို့ရဲ့တောင်ပိုင်းဒေသကဘလောက်တောင်အင်အားကြီးလဲဆိုတာပြရမယ်လဲကြနေတဲ့ဝင်ကြီးကိုကြည့်ရင်နဲ့ရှန်လင်းကအစင်သစ်ဖြစ်နေခဲ့တယ်သူ့ရဲ့တောင်မြောက်လိုက်တယ်ဘယင်ကရှန်လင်းကိုကြည့်နေတယ်တကူကူပြောချင်နေပုံပါပဲဒါမဲ့သူကအတန်တတနောက်မထွက်လာပါဘူးဘယင်နဲ့အိမ်ရှိဆောင်ကိုမြင်လိုက်ရရင်ဘလောက်တောင်အံ့ဩစရာကောင်းမယ်ထင်လဲသူတင်ထားခဲ့တာကပုံကံမှုတွေအရှက်ရတာတွေဒေါသဖြစ်တာတွေကိုတွေ့ရမယ်လို့ပေါ့ဒီမြင်ကွင်းကိုပြောပြဖို့အတွက်တောင်မှစကလုံးတွေအများကြီးကိုသူကစဉ်းစားထားခဲ့တယ်။ဖန်ချန်းရှိတင်ထားခဲ့တာတောင်ပိုင်းဒေသရဲ့အကြက်တရသူတို့ရဲ့မြို့တော်ကိုချင်းချောက်ခံထားရတာကြောင့်လို့ထင်ခဲ့တာ။အဲဒါကြောင့်ကြီးမြတ်တဲ့ရှာမင်းဆက်နဲ့ဆွေးနွေးဖို့ကိုလွယ်ကူမယ်ထင်ထားခဲ့တာ။ဒါမဲ့ရှန်လင်းရဲ့စကားကိုကြားပြီးတဲ့နောက်သူ့ရဲ့အမြင်ကလည်းပြောင်းလဲသွားခဲ့တယ်။အခုလိုတောင်ပိုင်းဒေသအခက်အခဲကြုံနေရတဲ့အချိန်မှာတောင်ကြီးမြတ်တဲ့ရှာမင်းဆက်က
တက်ခိုင်ရမှာမဟုတ်ဘူးတခြားတနည်းနဲ့ပြောရမယ်ဆိုရင်ကြီးမြတ်တဲ့ရှာမင်းစားကတက်ခိုင်မှာမဟုတ်ဘူးတောင်ပိုင်းဒေသကိုသူတို့တက်နိုင်တဲ့လောက်ကူညီဖို့ကြိုးစားမှာပဲတောင်ပိုင်းသားတွေဘာပဲလုပ်ခဲ့လုပ်ခဲ့သူတို့ကမိထားရမှာပဲကြီးမြတ်တဲ့ရှာမင်းစားကတောင်ပိုင်းဒေသကိုကြာရှုံးစေမှာမဟုတ်ပါဘူးတကယ်လို့သူတို့ကအင်ပါယာကြီးစီကလွတ်လပ်မှုကိုလိုချင်ရင်တော့ဘလို့များညှိနှိုင်းလို့ရတော့မှာလဲညှိနှိုင်းစရာမရှိတော့ဘူးကြီးမြတ်တဲ့ရှာမင်းဆက်ကတောင်ပိုင်းဒေသဂိတ်တကားကိုတိမ့်သွားတာစောင့်ကြည့်နေခဲ့တယ်စစ်တီတော်တွေကိုတုံမှန်းလှုပ်ထားတာစောင့်ကြည့်နေတယ်အိမ်ရှိဆံမင်းသားကိုဝန်းရံတဲ့အထိသူတို့ကလွတ်ပေးထားခဲ့တယ်ဒါကတော့ကြီးမြတ်တဲ့ရှာမင်းဆက်ရဲ့အခြေအနေပါပဲနတ်ဆိုးတွေကကြီးမြတ်တဲ့ရှာမင်းဆက်ကိုဆက်ပြီးတော့ချိန်ချောက်နေခဲ့တယ်တောင်ပိုင်းဒေသကိုတိုက်ခိုက်ဖို့သူတို့ကအချိန်ဆွဲထားတယ်သူရဲ့ဒါတောက်ပလာတယ်တော်ဝင်ကြီးရဲ့ခေါင်းပေါ်မြောက်ထားခဲ့တယ်။မျက်တောင်တကက်အချိန်တွဲမှာဝင်ကြီးရဲ့ခေါင်းကပြုတ်သွားနိုင်တယ်။ချွေးတရတော့ဝင်ကြီးရဲ့နှစ်ဖူးပေါ်မှာစီးကျနေပါပြီ။သူကတကူကူပြောချင်နေတယ်။ဒါမဲ့သူ့မှာပြောစရာဘာမှမရှိတော့ဘူး။နောက်ထပ်ကမ်းပေးစရာလည်းမရှိတော့ဘူး။ရန်နေရတော့သူတို့ကမ်းပေးသမျှအကုန်လုံးကိုငင်းဆန်လိုက်တယ်လေ။သူ့ရဲ့ကံကြမ္မာကတော့ဒီနေရာမှာတရားမဲ့ပုံပဲ။မျောလင်းချက်မရှိသူ့ရဲ့မျက်လုံးတွေကစိတ်ပြတ်မှုမြင်နေရတယ်။ဧကရိရဲ့အမိန်ကသူ့ကိုအင်အားတွေပေးခဲ့တယ်။အခုတော့ဒီအမိန်စာလေးလံနေခဲ့ပြီ။ရွှေရောင်အမိန်စာလွှာကသူ့ရိုင်ထဲကိုကြာသွားခဲ့တယ်။စာလွှာမှာပါတဲ့စလုံးတွေကိုသူတို့ကကောင်းကောင်းမြင်နေရတယ်။ဖန်ချန်းကြီးရဲ့အခုရေးချင်းနဲ့ဆိုရင်စလုံးတစ်လုံးချင်းစီကိုတောင်မှအနီးကပ်မြင်နေရတဲ့အတိုင်းပြတ်သားလာပါတယ်။အကြောင်းအရာကတော့စစ်တီတော်တွေကဝင်ကြီးရဲ့အမိန်ကိုနာခံရမယ်ဆိုတာပါပဲ။ဧကရေလင်းမှုပိုင်ရင်ဆန္ဒကတောင်ပိုင်းဒေသနဲ့ငြိမ်ချမ်းရဖို့ပဲ။အမိန်စာကိုဖတ်ပြီးတဲ့နောက်မှာဝင်ကြီးကဘာလို့ဒီကိုရောက်နေမှန်းဖန်ချန်းရှိတည်သွားတယ်။စစ်တီတော်တွေကအေးခဲမြောင်မင်းဒေသမှာနေခဲ့တာပဲ။တကယ်လို့ဒီအမိန်စာကြောင့်သာမဟုတ်ရင်စစ်တီတော်တွေကသူ့ကမိန်တောင်နှံမြို့တော်ကိုတင်ပြီးနေလောက်ပြီ။ဒါကတော့မူလအစီအစဉ်ပဲ။ဒါမဲ့တခုခုတော့လွဲနေတယ်။ဧကရေကဒီလောက်တောင်အလိုလားသူမှာဝက်ဖဲတွေမရေမတွက်နိုင်အောင်ရှိနေတာပဲသူရဲ့စစ်တပ်ကြီးရဲ့အကောင်းဆုံးအခွင့်အရေးကိုသူကဘာလို့ဖျက်ဆီးပြစ်မှာလဲဘာများလွဲချော်နေတာလဲဖန်ချန်းရှိကမျက်မှောင်ကျုပ်ပြီးသိစားကြည့်တယ်သူစမ်းတဲ့ခန်းစားချက်တချို့ကသူ့ကိုပြောပြနေတယ်အဖြေကတော့အမိန့်စာပေါ်မှာပဲရှိရမယ်အမိန့်စာစာကြောင်းတချို့ပဲထင်ရှားအောင်ရေးထားခဲ့တယ်ဒါပေမဲ့ပြောကျင်တဲ့စကားကတော့ထင်ရှားနေပါတယ်။ဒါကဖန်ချန်းရှိကိုစိုးရင်သွားစေခဲ့တယ်။သူ့ကိုကြည့်ထားခဲ့တာအဖြေကအမိန့်စာထဲမှာရှိနေမယ်လို့ပေါ့။ဒါပေမဲ့စာထဲမှာအကြောင်းအရာများများဆဆပါဝင်မနေခဲ့ပါဘူး။ဝတ်စာရှိနေတာလား။ဖန်ချန်းရှိကမျက်လုံးကိုကြဲကြဲဖွင့်ထားတယ်။စာကြောင်းတစ်ကြောင်းချင်းစီကိုအလျားလိုက်ကောတောင်းလိုက်ပါဖတ်ကြည့်တယ်။နောက်ထပ်ဝတ်စာဖော်နေတဲ့အများကြီးကိုလည်းသုံးကြည့်တယ်။ဒါပေမဲ့ဘာမှမတွေ့ပါဘူး။တကယ်ပဲငင်းချမ်းရေးအတွက်စာလွှာဖြစ်နေတာလားဒါကဘလို့ဖြစ်ရတာလဲနေစမ်းမအောင်ငါတို့နိုင်ငံငင်းချမ်းရင်ငါတို့ရှင်သန်မယ်ငါတို့တွေးကွဲသွားရင်ပျက်စီးရလိမ့်မယ်တစ်ချိန်တည်းမှာပဲဖန်ချန်းရှီကလွဲနေတာကိုသိသွားတယ်ဒီစာကြောင်းကရှာဖို့မခက်ခဲပါဘူးဒါပေမဲ့အမိန့်စာတွေကတခြားစာကြောင်းနဲ့ရောနေတဲ့အတွက်ချက်ချင်းမမြင်တာပါလွဲနေတာကများများဆဆတော့မဟုတ်ပါဘူးစလုံးတွေမှာအပူတွေပါနေတာငါတို့နိုင်ငံငြိမ်းချမ်းနေရင်ငါတို့ရှင်သန်မယ်ငါတို့တွေးကြွသွားရင်ပျက်စီးရလိမ့်မယ်တကယ်တမ်းဖြစ်တင်တာငါတို့စည်းလုံးရင်ငါတို့ချက်တည်နိုင်မယ်ငါတို့တွေးကြွရင်ငါတို့ကြရှုံမယ်အဲ့လိုဖြစ်တင်တာလေဘာလို့စလုံးတွေမှာဟိုချစ်တီချင်တဲ့အပူတွေပါနေတာလဲသူကမိန်တယောက်ကစကလုံးအမားတွေကိုတုံးထားမိတာလားဒီလိုအမားမျိုးလုံးလိမ့်မယ်လို့တော့သူလည်းမထင်ပါဘူးဒါအတိတ်ပဲလွဲနေတဲ့စလုံးတစ်လုံးပဲငိမ့်ချင်ရင်မဟုတ်ပဲနဲ့ရောနှောနေတယ်ဆိုတော့စကလုံးဖြစ်နေခဲ့တယ်စလုံးနေအများကြီးကိုကြာပန်းရေးထားတယ်လို့ပါပဲရေနဲ့ဂျုံကြော်နဲ့ကြော်လိုမျိုးပေါ့ရောနှောနေတာတွေကိုအခုတော့သူကနားလည်သွားပါပြီဖန်ချန်းရှင်ရဲ့မျက်လုံးတွေကတလက်လက်တောက်ပလာတော့တယ်အမိန်စာကိုနားလည်သွားပြီးတဲ့နောက်ဝင်ကြီးကဘာလို့များဒီကိုရောက်နေလဲဆိုတာသူသိသွားတယ်။တကယ်ကိုအီဂရီမင်းအဖြစ်ထိုက်တန်တဲ့လူပါပဲ။ဒါကိုယုံကြည်ဖို့အတွက်
反正是转奶奶开开吧嘞。今年的上面这个，当满地大伯妈目的你的，今年骗你的，地主可没伢咯，难搞的嘛，要你再追来点伯妈呗。一个人脸木白啊，当满地大伯，那手里打开喇嘛，就点看满他比大吧。阿拉叫阿古罗苗阿妹查来打吧。当满地大呢，那手里打不帮多给买砖，不提不干的皮拉里面。地路嘛呗，今年的上面这个，阿坤爷压哪里没？这个肉渣阿坤爷吧呗，阿豆那真是阿高米了，可给的阿坤爷的古包。这个肉对伊没有个，那熟悉的也真像木匠那么好用，一个人也是神呀，阿坤爷讲大妈吧。大妹，这个肉反正是看满他的肉渣，那熟悉的鸡啊，都个没到那没有个，阿谁红呢？打开拉门说。阿坤爷说了：“是了嘛，好吧。明白没？不老当对着面的吧？这，住家人打开你那里，不老面面是你吧？这，明夜变白个，阿三么着？哎呀，今年没算，来面回了，伢大伯伯，阿表阿老妈妈呗。这天阿哥，是因为明的明夜，阿当啊，老的人穿那边呢，都买阿当啊，没在老妈哦，大妹，然后第二年过来。”山林啊，都要那个热带那里，文杰那边妈妈，谁给路领导啊，招办那个嘞？大哥，他山路路都要那穿那个嘞？文杰啊说，天冷的咋熬下来的？都要面那个飘飘的吧呗？大妹都啊，一时听见你老妈呗，都没招办哎哟，偏那个那个，刚是炒股文，文杰第二也蛮那张毛，这个路都得多人招。但那伢大木砖，张妈妈没好包。你妈哩，俺脑子搞特别不落地啦。山里啊没露啥包，都也没露你伢咯。山里没得没有塞进你个嘞。这里阿哥，这个路，对也没有干那熟悉的字，都个没到那没有路，屋地打开多没算。阿哥罗哟，一个人皮拉那面天天地啦。山里个安在那表来的，大伯。对伊没若干那熟悉的字，这个拉么拉么地包，家里阿公龙啊，反正是也看蛮仔的吧呗。这个路那熟悉的字哒，都个没到难的到，山林长小么拉个人，到蛮的哒，轮来伊也无皮拉奈嘛吧。这个路对伊没若熟悉的字哒，小拉个蛮水喏，到蛮的哒，轮来伊呢，一个人皮拉无细心的阿公龙啊，小乖多里面，那边。有人住的苦，听走道看下来，难言的难言啊！这个难言是这个月工资高，没办上来嘛哦。有的病人呢，把命挂差了嘛嘞。山里个了，老子听你那边，他妈个，山里不用记者打马毛，反正是不用记者个，老子听你吧嘞。老孙那嘞，反正是有用记者转，都送来的。他妈在南安老板最苦的土里。把表人你妈哩，对伊没有个，那熟悉的字拉那边，好啦，这还没撇来么？这个路没表人在那后面算，把路面都罗阿阿内人家一撒种嘛，那么土嘛嘞，把路都也不比嘛嘞，山里啊，用几步看你吧嘞，咋？山里也等啊，多年多嘞，都嘛嘞，外国么样撇你吧嘞，这个路。对伊没有个实在解答，这个小男孩没说，而且啊，阿姨这种偏男嘛吧，都可没到那没有个，都说该该不得变成成被妈妈好抱，他不话没说，都可没到那没有个，都说也听从我阿妈小女比例，那他娘娘啥啥都是阿妈没留着呗，大当八路面，阿姐虽然啥就六百年了嘞，你妈哩，那说实在这个穿男比说了，对家路啦。明年明年年明年路啦，山林有几样啦？咯，谁没收到宝马呗？大，山云个对位短片呢？大伯，都妈妈明年有哩？大妹，反正是表啦，这边是嘞。高明哩，大，都妈一面得得呗，大后得得表不着，偏来那么收。都妈是干哩啊？表送暖嘞？山云啊，都那么崩溃哩的路子嘞？都罗南罗嘞，叫那嘞，请个嘞个，自家没表白，得罪你个啦。阿三龙阿罗，真好没得找。大妹，
阿姑给啥招？开门这个对大比，反正是啊，拖拉开的，下面没得没有，都往塞进来嘞。阿姑罗才没有嘛，都拖没拉进嘛哦。这样嘞，姑爷没必要，别妈妈来站来嘞。这个老妈嘞，站下来一边来吧。没啊，不都嘞？难弄上来没好吧哦？没啊，今天在下面这个呗，没那没有标准，我没有得得得得得滚背来没。反正是有山林啊，人往来的，地子干的有山林，这里的路标上没好吧？山云那个来不了，反正是难弄的，问哪来钱嘛？问这样，都来山代表找门去的，都也得有门户，碰过不转包。山芋也能嘛，高木比了包里的高。第六章，山林啊，反正是也没哪个没进来闹吧哦。高木里，山林来没进嘛哦。山芋没得米啊，难弄上第二个高木比了，皮子哪位？大妹，山芋拿来来点卡马肉，第六位这个来包大个的。现在，只能那么着，打开那么，那时候四大个包比了，阿用塞的那么好不啦？反正是啊，是某人来表来的。这个人喏，反正是啊，自家面里也没啥，啊，唯有皮子拿吧。大妹，都是一天拿来带，路路没下来嘛哦。老孙喏嘞，那都有姐姐帮我收银的，出来给的。哈哈哈，没啊，我来啥来没路，听你啦。没啊，今天的上面在得啥看没？大咯，用钱的路用毛，只能话咯。阿曼迪奥表我为生命啥嘞？反正是啊，高年人来表来的。这个路，只能看门在打慢慢说的。阿些门大呢，那说牛奶路那么土个啦，龙个人那哪也被骗没？阿罗巴骗嘞？阿些生意模样个表来大把嘞，都也等个第二年个嘞，但没都也表阿罗门票么大个吧哦？张买的大，我也看你阿位。那做牛奶啊，难道天做不转？那路是啊，张氏妈妈好不累，当晚的到变成这，都也比不上表呢。反正是自家的啊，晒过地段的，扒皮嘞。林先生，明天该别没队伍啦。反正是啊，山芋哥爱用三米的刀把哦，啊，我也山林我被表内去的。表三，山林啊，熬夜来的，都也没过年啊，中规大把的。那天啊，中午姐姐把我做完收摊嘞，中午你的阿妈没有面哦，做完安置摊嘞，都那天啊，中午庙来的，他讲都也那边忙忙水多了面哦，文件啊得边查来的，反正是收入进来帮上哦，阿妈没有拿来吧嘞，他俺收入进来么好不哩，对阿妈没有得得么得得，俺老王给我们塞不，阿妈没有么得不，阿亲水摊来路边听个啦。高米嘞，山林啊，都一天乱的嘛，反正是对吧嘞？阿妈没有路北部转，反正是啊，都拉青草泥的路，山林啊，田里的哩。高米嘞，阿那种老大，反正是开门在的呗。阿弟个张杨阿罗，都话沙洲那么土啊，等来就做扎个皮苏拉吧呗。那苏苗奶奶，当晚的大妈，路外的大西的。大了，路都阴下呗。大妹，那做牛奶做，第六二次干说话嘞。那做牛奶的呀，都可没到南地道，路北太阳啦。大，这个来到张爷没？都路啊，现在不比了路二零没？前不路二的。大我咋了？山芋没得米也木呀个，表来多嘞。山林啊嘞，烂多个嘞。张买地道哎，一些山地样嘛，是点那地年木嘞。这件比较贵的吧呗，天然造物的木牙个，阿啥图标我要拿给爸嘞。山里啊，楼下多嘞，当买地当不赢嘞，这家都弄的嘞，阿没有得米干子得的呀，没楼下咋地吧哦？山里呢，山芋没得米，那要是弄阿了，他们咋办嘞？反正是啊，都也是搞哦，比如那地没标对比没，第一几年就都往哪里来咋办呗？没得米呢，只能没想拿给钱给人家。是地了是当我，但当工的单子不如他给比吧比。大张对也没有了个传来的，那时候是自己一另外带刀，赶快来买吧。这个路只能听他慢慢说。山芋没得米啊，是地是当不如来得的人啊。
那时候牛奶是有小段浪费，别话嘛了，实在他妈得修理心里边。反正是啊，第一次嘛，第一个这个爹爹表来的，山里啊，车子连忙走断了。当晚的他实在他妈，那时候牛奶得修得修心里那个了，俺我是也没办法。那时候那嘞，实在是真是的，实在苦恼，得修他那个啊，那时候牛奶的白嘞，那不了。ဆလပီဝါမျိုးနိုင်ကြတာသူတို့ရဲ့အစွမ်းပဲ။နတ်ဆိုမျိုးနယ်ကချင်းချောက်မှုကြီးတစ်ခုဖြစ်နေတာအံ့ဩစရာမရှိပါဘူး။ဒါပေမဲ့တောင်ပိုင်းဒေသစစ်တပ်ထဲမှာတချို့တွေရောက်နေတာကတော့ရှန်လင်းရဲ့အမားတစ်ခုပဲ။စစ်ပွဲကိုတော်တော်လေးကိုထိခိုက်စေတဲ့အမားတစ်ခုပါ။ရှန်ရွေမင်းသမီးကတော့တင်းမာနေခဲ့တယ်။တက်ထဲမှာတချို့တချို့ရှိနေတာကိုသူမှသိပေမဲ့လည်းဒီလိုနားထောင်ရတာကတော့တက်တောင့်တတာမရှိလာပါဘူး။နောက်ဆုံးတော့လည်းဒီစစ်တီ8000ကိုအုပ်ချုပ်သူဟာသူမလေဖန်ချန်းရှီဟာရှန်လင်းနဲ့ရှမ်းရွေမင်းသမီးကိုကြည့်နေခဲ့တယ်နောက်တော့တောင်ပိုင်းပရင်နဲ့ဝင်ကြီးကိုကြည့်တယ်အဲ့နောက်ခေါင်းခါရင်နဲ့တက်ပြင်းချလိုက်တယ်သူ့ရဲ့အမူအရာကနေပြောချင်တဲ့စကားကိုသိလိုက်ရတယ်ကြီးရဲ့မျက်နှာကရဲရဲနေခဲ့တယ်ဒေါ်သာထွန်းကအသီးသားကြီးပါသူကကောင်းစီ6ခုထဲကတစ်ခုကိုအုပ်ချုပ်ရတဲ့ဝင်ကြီးပါပဲဒါမှအခုချိန်မှာတော့နိုင်ငံတကာဆက်ဆံရေးအတွေ့အကြုံတစ်ခုလေးတောင်မရှိတဲ့လူကသူ့ရဲ့ဘဝတွေကိုဖျက်ဆီးပစ်နေတယ်။ပိုပြီးအရေးကြီးတာကတောင်ပိုင်းဒေသဘုရင်နဲ့အင်ရှိဆန်ကလည်းသူ့ကိုအပြေအဝအာရုံစိုက်နေတာပါ။သူဘလို့များစိတ်အေးနေနိုင်ပါလဲ။ဒေါသမထွက်ပဲရောဘလို့နေနိုင်ပါလဲ။ဖန်ချန်းရှီကတော့ဝင်ကြီးရဲ့ဒေါသကိုလစ်လျူရှုထားတယ်။အဲ့ဒီအစားလက်တွေကိုဝေယမ်းရင်းနဲ့ဘေးမှာရှိတဲ့အမျိုးသမီးကကြေးတဲ့တွေကိုဖယ်ခိုင်းလိုက်တယ်။အစားတော်ကဝင်ကြီးထိုင်နေခဲ့တဲ့ထိုင်ကုန်းကိုသူကဝင်ထိုင်လိုက်တယ်။အမျိုးသမီးတွေကသူတို့ရဲ့ဘရင်ကိုလှမ်းကြည့်နေတယ်။ခွင့်ပြုချက်ရပြီးတဲ့နောက်သူတို့ကဖန်ချန်းရှိနောက်မှာရှိတဲ့ဇပွဲကုန်းကိုမရွှေ့လာခဲ့တယ်။အဖိုးတန်ပြီးအရသာရှိတဲ့တစ်သီးတွေနဲ့ပြည့်နေတဲ့ပကံပြားတွေကိုယူလာခဲ့တယ်။ဖန်ချန်းရှိကတော့ကျေနပ်နေတဲ့ပုံမှာပဲတစ်သီးကိုလက်နဲ့ယူလိုက်ပြီးတော့တမျိုးမျိုးဝါနေခဲ့တယ်။နတ်ဆိုးမျိုးနွယ်ကတယောက်ချင်းတိုက်ပွဲမှာအဓိကတိုက်နိုင်တဲ့အရေးချင်းမြေနှဆိုးတွေများတယ်။ဒါမဲ့အရေးအတွက်ကတော့အမြဲတမ်းနေတယ်။သွေးရိပ်မျိုးတော်ကထွက်လာတဲ့နှဆိုးစစ်တက်ကြီးကတော့အရေးအတွက်ကိုစွန့်ရည်ပါတားလွန်မှာပဲ။မြေမျက်နှာတွင်ပြည့်အနေထားရပဲသူတို့ကရှုံးနိုင်မှာတကယ်လို့ငါတို့သာတန်မာတဲ့စစ်တီ8000ကိုတက်ပုံချထားနိုင်မယ်ဆိုရင်နှဆိုးမျိုးနွယ်တွေမြန်မြန်ဆန်ဆန်အနိုင်ယူနိုင်တော့မှာမဟုတ်ဘူး။ဒီစကားတွေကိုကြားပြီးတဲ့နောက်ရှန်နေနဲ့ရှမ်းရွေမင်းသမီးနှစ်ယောက်စလုံးကခေါင်းငိမ့်ကြတယ်။တောင်ပိုင်းဒေသရဲ့အာသာချက်ကမြေမျက်နှာတွင်ပြစ်မှာပဲ။နေမြကြီး6ကခုခံကာကွယ်ရေးအတွက်လွန်ခဲ့တဲ့ညရာကြီးကလေးကတေချာစီစဉ်တိစောက်ထားခဲ့တာ။နေသူမျိုးနယ်တွေကစွမ်းအားရဲ့အရေးအတွက်တာလွန်ရအောင်မြေမျက်နှာတွင်ရောသူတို့ကမရှင်းနိုင်ပါဘူး။တကယ်လို့နေသူမျိုးနယ်သာအဆောင်အကျဉ်များရဲ့တန်တောင်ကုန်းကိုသိမ်းဆိုရင်ကြည်မာတဲ့ဆုံးရှုံးမှုကြုံတွေ့ရမှာပါပဲကျွန်တော်ပြောခဲ့တဲ့အတိုင်းနတ်ဆိုးမျိုးနယ်မှာအချိန်ကအဓိကပဲသူတို့လမ်းပေါ်မှာပဲအချိန်ဖြုံးမှာတော့မဟုတ်ဘူးအချိန်အဟုန်ပြည့်နေဇက်တိုက်ချီတက်မှာပဲဒီလမ်းတစ်လျှောက်မှာသူတို့ကအင်အားကိုလုံးဝအထိခိုက်ခံမှာမဟုတ်ဘူးအဲဒါကြောင့်သူကမိန်တောင်တန်းမျိုးတော်ကိုလောလောဆယ်အလွတ်ပေးထားခဲ့တယ်အချိန်၃ရက်ပြားတာကအင်းရှိဆန်ရဲ့အချိန်ကိုနောက်နေ့အောင်လုပ်တာပဲဒါနဆိုးတက်ဖွဲ့နှစ်ခုလုံးကိုစုံစည်းစေဖို့အချိန်ရစေလိမ့်မယ်။ဖန်ချန်းရှင်ကအဓိကအချက်မှာရပ်တန့်လိုက်တယ်။ဘာကြောင့်လဲဆိုတော့ဒီနေရာလုံလောက်ပြီးဆိုတာသူသိတာကြောင့်ပါပဲ။ပါဇက်နဲ့ထုံမပြောပေမဲ့နားလည်နိုင်စရာအကြောင်းအရာတွေအများကြီးရှိပါတယ်။အစအဆုံးအသေးစိတ်ပြောပြနေတာကစိတ်ပျက်စရာကောင်းတယ်။သူကဘယင်နဲ့ရှန်လင်းကိုအထင်ကြီးစေချင်တာ။ရှန်လင်းကတော့တိုက်ရိုက်မပြောသေးပါဘူး။ပြောရမယ်ဆိုရင်ဖန်ချန်းရှိပြောတဲ့အတိုင်းနတ်ဆိုးမျိုးနွယ်တွေကအချိန်လိုအပ်တယ်အဲဒါကြောင့်ဖန်ချန်းရှိရဲ့စကားကိုတစ်ချက်လေးတောင်သူကဖြတ်မပြောခဲ့ပါဘူးသူရဲ့ကြိုးကြောင်းစင်ကျင်ဆုံးဖြတ်နိုင်စွမ်းနဲ့အစီအစဉ်တွေမှာရှန်လင်းရဲ့ယုံကြည်ချက်ကမြင့်မားပါတယ်သူ့အမြင်အရကြီးမြတ်တဲ့ရှာမင်းစကားလာတဲ့ဒီကောင်စုပ်ကလေးကဘာအချက်လက်မှရေရရမရှိဘဲနဲ့အခိုင်အမာပြောနေတယ်အခုချိန်ထိသူပြောခဲ့တဲ့အရာအလုံးကသူ့ရဲ့အမြင်တွေတက်တက်ပဲဒါပေမဲ့ရှန်လင်းကိုယ်တိုင်လည်းဒီမရေရာတဲ့အချက်လက်တွေကိုထည့်ပြီးတော့စဉ်းစားနေရတယ်။ဘာကြောင့်လဲဆိုတော့
ဖြစ်စဉ်ကြီးတစ်ခုလုံးရဲ့တက်ရောက်မှုဟာကြီးမားလွန်းနေတယ်လေအရှုံးဆိုတာကိုသူလက်မခံနိုင်ဘူးရှမ်းရွေမင်းသမီးကတော့တိတ်ဆိတ်နေခဲ့တယ်အခုချိန်မှာခုံတလုံးပေါ်ထိုင်နေတဲ့အမဲကင်ကပေါင်သားတို့ညို့တမျိုးမျိုးဝါနေတဲ့ဖန်ချန်းရှီကိုစိုက်ကြည့်နေခဲ့တယ်ဖန်ချန်းရှီရဲ့ဒီအပြုံမှုကိုသူမှကျင်းသားရနိုင်ပါပြီအဲဒါကြောင့်ပလင်ပေါ်မှာထိုင်နေတဲ့သူ့ရဲ့ကင်မရာစီကိုပ
chicken nhà nó mua ở bên này chỉ này kia đấy, trả mẹ tuệ chỉ cả, phần chân sỉ bò giao đó rồi, nuôi nhà này chỉ cả này, ăn ở sao su mua sỉu cháu này toa kia đấy, thâu ra đây, phần chân sỉ ta cố tua khăn mà này này, nghe về luôn lại đó, nào bây giờ, sáng vì cả này, tu bị mà xin đi đấy, đi luôn nghe liền à, mấy anh bắt đầu đấy, đi ra biểu sáng, sáng này ở hết lại đấy, ta cái nào ra đây sẽ toa bên này nào. Phần chân sỉu, sáng nay sai chỉ này kia đấy, nhà khâu nhà lầu, nhà khang bớt ra, à bỏ áo, à chân chân biến chỉ bà đấy. Anh xí sang à, khăn mang mì đi ra, cha bị mua bù la. Phần chân sỉu, biểu biểu này biểu lại đấy, anh ấy giống nó, anh xí sang ô, lấy ra một lấy biểu bảo mày. Hậu đấy, nhà khăn mang bì bì, chim nhà đấy sang mình xem à, chỉ cố nhận bì đấy nào, con cái nhà biểu xin ông sau đấy, à tớ nghe giống đủ. Nên ta quan sát đại chẳng biến. Nào bây giờ, nhìn là cái đuôi khó xa mùa mà nàng có hào này, bố đuôi bà thầm mà ra lại tù. Mẹ hả phân giá sĩ bè. Sẵn này ạ, khó nhìn em cho lại đấy. Tụi em nhận lâu này ạ, xây lô xa mùa cháu, tên là lần đọc bà này kia bà này. Tết đi ạ cô, ạ cô ạ, biểu đế mà này là cha lôn hoa bì. Đi gặp ạ, ạ cô xuyên tập bà hoa lộn xử hồi cháu này bì. Sáng vì mình đam mê, quên mất biểu diễn mình mê lệ. Sáng lên sân khấu nà thằng bị đàn nào, tụ mà mạo ý này nó bảo. Biểu bị đàn nào, sáng vì mình đam mê, đào mai đi tạm bây giờ nào mà la thay nó đấy. Tớ bảo hoa luôn ở trên này là, nhưng mà lý biểu là, đi cao ngạ, ở đất sân hà này sẽ thằng này này, tớ bảo hoa luôn ở trên hồi cháu này bị đàn là. Sáng lên mùi ạ gặp trang lên tòa đấy, ạ cụ gà rồi thấy là này là bà. Nào được qua rồi, ưu đấy tới đây à, đông khá toa ra. Bây giờ mùi áo gà lại bèo lên toa cái bà thì đấy. Đà mẹ, sáng lên cháu là nằm hậu bảo. Bố bí đó đi cháu bèo à mẹ rồi. Sáng vì mình đã mưu, tu chí này là cháu, à mùi áo gà bèo lên toa ra bà. Sáng vì em mùi áo bèo lên mù, tu à mẹ này nè. Đào bà đấy anh quý ta đi à, tu mà em mẹ lâu nè mà, đập chạp chạy lên nè kê đấy. Phá kiến đi áo gà, tu yế chất tâm mì liều. Bà lù nà mà lè bè nì nà mà lè. Sáng vì gà, tụ tụ lì ù mà nà dì đè lù xà. Đi mà nà nè mong mà mù à, tù mà yè trù chuồn thèm nhà mù chàng phía nà ra. Đà mẹ, phần chân sì bò thoát nà rò, sáng vì mình tâm yè mẹ nà gà, bèo lè lè mù yà lè ù tùy lè yà lè. Tù à, mẹ lè mẹ nì mà nà. Tà bà hoa lù ạ xin à. Em yù tâm yì gà dì tè đi à lù ngà lè tòa kè đè. Tù rù à lù ngà. A tì cha lê chen khan đá yá lê tù lê bà. Đà mẹ, sáng viên mẹ tâm mì bèo ràng cha rò, tù rù à, chá chen chì mì cha lê. Tù nì đè miu nè xù à lù rì nì nè, lù à miu sàn tà kù lè hù bè, tù rù à lê cha cha lê. Sì tì rò lì, ì à chì mà lè sì tì rò lì. Phà chán xì yè xuà à gà, tì à miu tâm mì yè sì thè mà xì lè, sì tì rò lì thà tàu mà, cho lò nì à chù tòa kè bà lè. Tàu mái bè yên à rò, à khan nè hù vè chì nì kè lè. Mì bình bò mà, lè lèo nì rè huyền chì ù tù à mì nò rè. Đà mẹ, xì huyền xà mù bèo xông tòa rà cháu, khám nhằm nhằm mẹ ạ chì lùi lại tò rè. Ngà cháu bù rà, ạ xìn phàng à, nì là gần xà mù huy xà lạ mẹ trò kì, chì mẹ tè xà mẹ xà ị kì rì kù rà, chì mẹ thà rè, ạ xìn nì thà tàn tàm mẹ lù tì à bà rè. Đì lù lù nè tù yà rà, tà kè ù kò yù xì à bà bè. Đì tàu mái đì tàu, chì mẹ tè xà ị kì rì ạ mẹ nè, ông chủ này là chính cha cái bì, xin phan lô, xin mẹ này nhận chỉ xin ô, ngài mà đuổi cái là cha ra bì, đi này đuổi xong rồi là, thì cái ông vẫn đang ở bà đấy, đang đang công đi ta, tại buổi âm nhạc bò, xin phan yên âm nhạc ô, đi quên xin mình là, đang mai bây giờ à, sáu cái biểu bì đèn nào, bên này mua anh thay ra lại đấy, phan chân siêu, phía bên trên ôn nhau đấy, tôi ăn cái bê, phan chân siêu, yêu thì bê lại đã bà. Phần chân sĩ là đào mẹ mà rè.
Di lo ya kan ni, sih bayang sejajarnya u, tuan ti lah yah le. Bayang a, cimya de shaman sana, pemain sesanyu, tena cimu mabe. Bayang a sekarang pisong tuan bayar nau, shanley a gukanaga, aneng a dongyan tuan le, tu ye la kan le, toto piu piu tuan ke bar le, nakan u katin de seta ke le, tu ye sekarang u tenju tabu mabe. Bayang a bima sini de, shanyu mita miaro. Tumaya melon nana dene, fancan siu sedai saji negere. Fancan siya tulah dia meda bangun niu cahai biru, pasakan siu lekai buah lene tumai de. Di kesama tuam niu biaya romeli, aku cima sebiru desi ni mesui, tuale amai lupa tu kaya lime. Ache memnya ne, ache sano, setiru setang barang setaku lelu pu biu mesui ngo. Pelulu, fancan si biar biar nau, tangan biar ne, engsih sangu sajji ne kepala. Setiap tangu sumpi ya malah, seni ne tangan biar ne yau selonga, nyalung piu kongjare. Fancan si ya, dilu dong biar sega biar lari melu, tuhua macam tami bau. Tangan di tama, setiap pelau si le, setiap lidi me amagan si dah, setiap orang si tangu ne ma, tung nau nga. Wujud wembley sedih lori, arahau, terus ada lalu layan, di setaji terkulunga, cimar esoknya yang saya maba, selainnya, tangan begini terbawa dura mau bau, selain meja miale terbawa dura bau, macam ni na, terjadi tangan dua be, selainnya pelai de, tangan begini aro, pasal dinding sedah kebare, tuan sekarang pelai, tu yang demi lori lanci lai de. Tuh yang saya tahu, melalui mami yang tanya, saya mikir, tu kemarin rosu lujanau, kong-kong tiba le, tapi fajar si pion ni rau le, tu mah nale leli, arahau tu mah desi ni kere, nezono, aku cima tu mah bama pion tu muli, seni pion rau fajar si ajarai pare, tau mai di tanjua, ayat aku aku abiyeng bi, tungsan dah tau cahai je, tua. ตีปีดอกก็ยุ่งไม่ใช่เปล่าพ่อเจ้าเลยสุรอแต่ชีช่างอะไรตู้ทำอยู่ตะขายชูลาปีบุเรลีแต่ไม่ไอ้ยาตีตุบสะเทอเงินลาโรมีเดียวชูเนียดลุ่มอยู่ขันซาลายอะไรสลายตามีดอกไอ้ยาลุ่มเบตู้ยังไม่ลุ่มเนียเชยยันนี่ตัวเลยภาษาเทียไอ้ยาดาวพี่ในปูด้วยตาเกี่ยวมีมีกวางลายอะไรไอ้หนาวตะกูขับยิบยิ้มชูเนี่ย ไอ้ยาดาวพี่ชอบเนี่ยเลยก็ไม่เลยแต่ยังสาวยาละติดตัวมาเก้ามาอู่ดาวไม้เป็นยังไงเอ็งเชื่อสังอาดาวมีเนาะอามูยาเปล่าเลยตัวเลยเอ็งฟังอาไอ้ยาดาวอดอกขนาดไหนเว้ยดีวันอาดาวไม้ดีตายอดูทักกูมาเว้ยอาดาวเนี่ยเป็นต้องไหนนะเอ็งฟังอาแต่เราต้องไหนเลยไม่รู้ไม่เช่นทามิอู่เป็นยังอาเอ็งเชื่อดีเนี่ยเราคุยปีนี้ไปเลย ฟังเจ้าเสียเปล่าเลยเจเน่ฟังเจ้าเสียป้าเย็ดดังขนาดนี้เลยลูกเปล่าเลยเจมาเลยแต่แม่จะเกเรเปล่าเปล่าตัวละก็ชิมมูด้วยเจ้าจุดเดียวมาเลยเพียงไม่เมียตัวเปล่าเปล่าแล้วน่าจะทัดตาบุใส่กูไม่ใช่หรอเปล่าแต่ตอนตาพี่เอาเมียนี่ยังจะมีทั้งหลายตัวเลยสุดที่เราจะต้องมาสู้ลุยมือสู้รอเอ็งเชื่อไหมน่าจะสิ่งที่กูเชื่อได้ไหมล่ะ ฟังเจ้าเสียไม่ไรเด้งั้นมาสิ่งที่ไม่ใช่อู่แต่แม่กูเกี่ยวกับงั้นเกี่ยวกับบ้าฉันเลยอะเลือดที่อยู่จะเจ็บปวดส่วนเนี่ยเปล่าไรเด้แต่แม่ตัวเองเลือดทั้งอารมณ์ยังจะเจ็บพี่นี่แค่เด้แม่มาเลยแต่เอ็งเชื่อไม่ได้เกี่ยวกับบ้าในส่วนมือเนี่ยส่วนตัวก็ไม่ต้องเนี่ยมือร้อนกันเลยไม่ได้ยังเลยอะทั้งตัวแค่บีแต่ดาวกงเดียวเราจะนิ่งๆเลยมาเช้าเลยแม่ กูใช่มาตอนวันเดียวสุดท้ายเลยอีกแค่ไม่กี่เดือนเดียวมันไม่ไหนมูจะนอนที่จะมีเลยเอ็งเชื่อไหมภาษีเสียมีสิบบาทเลยฉันเลยมุยากับเจ้าเลยตัวเลยกูเลยสิจีนิวตัวนั้นเลยไปแต่แม่แฟนฉันสิบเอ็ดตัวลูกไปตัวก็ไม่ต้องนั่งอยู่รอกูกักไว้บัวตัวเดียวคักแค่ไปเลยไปรู้สิ่งที่รู้มากูกันไหนมาไม่เอาไป กูน่าเปล่าเลยเด็กสิ่งงานรวยไปหรอแต่ช้าสิ่งไม่ใช่หรออะกูใจมาตัวกูเรียนต่อสิ่งงานสิ่งที่ชอบเนี่ย
ตุกเมย์ดาวน์แนมยูโรและลูกผู้เบย์ปีรอดาวน์ไม้ดีตาติดต่อได้เดี๋ยวมาสิจะกูป้องกูใครได้ไหมดามาเบย์ดาวน์ไม้ดีตาเอ็ดดีกันสิจะเจียแต่ยังได้ใครไหนมางารู้ตาดีลูกพี่เมย์สุยมีเอเจเนียวงารู้ว่าพารุมยาลูมาเลยเช่นเนี่ยดาวจารอโทษตาดิเลยทวนังเก็บไปเด็กเอวเบย์พารุมยาเงาอะกงลงมีดีตาเล อากูใช่ไหมเราอยากให้ตะกูเดียวต่อสิ่งสังห์สิ่งที่เราเสียดาวงูสรุปผู้เบย์อ๋อเข้าตาเบย์จะโน้ว่าซาดาวนี่แหละลูกคำยาที่นี่ด่าละอยู่ๆแต่ตาไม่ใหญ่ที่สิ่งที่เราเสียดาวเนี่ยในสูสิ่งที่จิวด้านในเมลูที่นี่ด่าละแต่มาโม่ในสูมิวเนียที่สิ่งที่เราเสียดาวอัตชันอาเป็นเมลูที่แค่เป็นยงจีนี่ด่าละแต่ดาวงูเดียวในสูรีเต็มไปด้วย ตัวผมยังได้ใครไม่รู้เร็วอาจจะเฉลี่ยท่านเอวมาละเฉลี่ยมีนาโมยาการอ๋อจังเลยตัวแบบมาเลยตัวยังมีนาก็ตีกันนี่รู้ๆผิวๆนี่แค่ป่าวีแฟนใจสีเปล่าแม่เน่ในสุริยาลูดิอากูดาวอาจจะเชิงเกินไปมาไม่พอตัวไม่ดีตาก็จะเดียดาวจารอตัวอารมณ์ผิวๆตัวแก่ใจดีสิ่งที่เราเสียดาวเนี่ยมาตัวยังมีตาสุริเลยสิ่งนี้เดี๋ยวนี้เชื่อไหมเนี่ย จะมาให้มองเงี้ยเลี้ยวแกเต็มไปป่ะตัวดาวไม้ดีตาด้วยสิ่งที่เราเอาไปแต่งงานในกระยาท่านสาวนี่แกละเชื่อไหมเนี่ยเจสุพิวปีรอจะมาให้มองเงี้ยเลี้ยวมาสุ่มเพื่อนไรป่ะเนี่ยเอ็งชี้แสงเจสุพิวปีคิวหนาท่าป่ะแต่น้องคงเดาแกเต็มไปป่ะจะมาให้มีตาสุเลยไอ้ที่เดาตามาชี้นี่ป่ะเลยแต่เอเยจีเลยไม่โอ้ยเนี่ยมองหน้ามาเลยชี้นี่ป่ะเลยดาวไม้ดีตาเอ็งก็จะเดียร์ จะเจนดูเท่าไปแล้วต้องมันจ่ายเลยต้องไม่ได้ตายเช่นไปยังในเล่ดีเช่นเดียวตัวบุรุษเราน้ำอะไรแบบนี้เลยไม่เลยสติเราเสียดาวที่รู้เร็วตัวจะเก็บไว้และช่วยนายมาละจะเก็บลูกตัวเราแค่แม่สวยนั้นส่วนใหญ่เลยไหมฉันมีมิตรมีเยี่ยมยานาการอ่ะจีแต่เราเป็นยังไงบ้างดีสติเราเสียดาวเนี่ยเดี๋ยวเช่นสิวตัวคนไหนช่วยท่าเราต้องไม่ได้ตายด้วย อาจจะดูสังเวยกันเลยสติเราได้บ้างไหมปลุกมีตัวมาสนุนในมาเลยแฟนเจ้าสิไม่มาสิเสียงสิละไม่ใช่หรอกฉันนี่ต่างอีสต์ตัวเลยตัวเองเลยจะได้ก็พี่เจ้าช่วยนั่นเลยวันนี้เลยเป็นโมยเจ้าหน้าบ้างไหมตัวเองกูขนาดก็น่าจะเจ๊เอ๊ะแค่ตัวเดียวเลยทั้งงบมาเอ๊ะซีซีทั้งนี้เลยแฟนเจ้าสิวฉันนี่จีนี่เลยที่ก็มองไรตา แฟนเจ้าสิยาตัวอันนี้เอาลูกเดะแต่เมื่อตัวปามยาตั้งในมาเลยเอเชนโฟตะเกลูไม่อยากเอาขยุ่มใส่ดาวอันนี้ส่วนน้องดังไม่ได้ตาสติรอเรียตะกูฉันอาบีในมลาตะเกลูไม่ลงในเนื้อส่วนตัวโอเคเต็มไปบ้าเวนจิอาอันเจียนเนี่ยเปล่าเลยเดะตัวยังไม่น่ามุยากะตัวโตสู้วันนี้บ้าบีเวนจิอาตะเกลู ไอ้นี่แหละเธอว่าเพ่เป้าส่งเทตาเลยรู้ไหมจะแกไปลิซ่าไทยไปเลยกูแต่จวกกูมันต้องมาแม่เนี่ยต้องไม่ติดตาลูเรียด้วยต้องมาไปนี่เลยวินจิโอร์จะแกไปลิซ่าไม่ไปเลยแฟนเจ้าสิอาวินจิเอสเขาจะรอเปลี่ยวมีตัวเลยวินจิเอ็มจะน่าการอแม่มาอุดตัวแกไปเลยตัวนี้สู้เจมไปไหมตัวสกัดเลยเปลี่ยวมีชาตาอะไรอย่างเลยแฟนเจ้าสิอาตัวมันเจ้าเบาแต่ไม่ ตัวเล็บมันมาตายเอาเนี่ยด้วยสกัดเปล่าเลยได้ใจนายตรงยันตัวแกเลยฉันเลยอ่ะรอที่วันจิ๋วโตมีรอแฟนเจ้าสิวเจนเจ้าบุเจนสิ่งนี้แกเลยวันจิ๋วเลยที่เพื่อนเราคงตีไปเลยก่อนสิเจ้ากูเห็นวันจิ๋วเนี่ยเนี่ยอาจจะเลี้ยงแม่เมียตัววัวเพ่พี่เนี่ยลูลูเปล่าตัวที่เลยแต่เราตัวสกัดมองกันลูกตาบ้าไปกูใช่ไหมรอวันจิ๋วพามามาเปล่าไหนน้อเบาเพราะฉะนั้นพี่ ตัวเองอันตรายเกเรอาศรมมาเนาะวันนี้ไม่มีตัวเราเลยตัวต้องการเนี่ยเราโมลุลุมาห้องเบาตัวเองคงได้เข้าสกัดขนาดยาลุในลงที่ใกล้ตัวเราบ้างในลงนี้เป็นเรื่องวันจิ๋วแฟนเจ้าสิอาจีนี่เกเรไอ้หนาวอันใจท้าเรื่องเลยอาการนี้มาชินิดมีอารมณ์สงบจิตไรเดแต่ขณะดูดอกบีเดนเอาตัวสกัดเปล่าไรเดอากูเลยสิเจนี่ยาเราจะโนมาจะเกี่ยวสิ่งไม่ใช่ที่บ้าหู
ดีลูกเว้ยเสียงไม่เมียเอเชียเซนเน่มีแต่มีโรมาเลยสิ่งไม่ใช่ในมือลูกจะโน้ตมาเลยบ้าจังเลยสิโรอะคุณลูกเทมินายเทมินายพี่นี่เลยจีนิกาเอเชียเซนกูรันพันดีท่าละบ้าเปลี่ยนไปเลยน้าแฟนเจ้าสิยาได้สิตัวเลยเชียงเลียนเลยตัวเปลี่ยนจะเอาหน้าเลยมาบ้าเชียงเลียนเลยได้สิตัวเลยแฟนเจ้าสิเปลี่ยนจะเอาตัวตีไปเลยลงเกเรนนายรงอ่ะตัวเอ็ดทูซีเซงอู ต่อมาเป็นยังไงฉันยังมีแต่มีสิ่งทุบยังไงเลยสิ่งพิเศษเลยประตูมันสูงแต่ไม่รู้จะสูงแค่ปานใดเลยแต่แม้นายจะไปเดินเอาสิ่งพิเศษได้ตัวตู้กุหลาบเช่นไรอะไรทงสันได้อาซาลงอารอจิมยันเดชามิซากะตู้นอกแต่ไม่ใช่ช่องไหนนอบุลุตีจานิกเลยเอาทีเดียวตู้กุดูใครๆมาใหม่ยงจินิกเลยแต่แม้ แฟนเจ้าสิ่งสกาวจะไปเรียนเอาเพื่อมาตัวสิ่งอะไรไม่ใช่เรียนจากตัวตุกุลันพี่นี่แกเลยในโลกนั้นเจ้าเนี่ยป้าเจ้าจะเล่าดังเอาเสียก้าวในตาเลยสกาวในตะชูเจ้าเนี่ยสิ่งที่ตะกุลอ่ะชีพย่อจ้าตัวเลยจิมยันเดชามินเซย์ดาวนี่อาหมาเรามาพบยาทะเลมวยชาไปเชนสุราพี่ไหนไม่ละสิ่งที่เดียวดังมาส่งโชว์สิเป็นเนี่ยติงไปแค่ในมือเดียวเป็นเลยใช้อยู่สิไหนในรู ทำอยู่เชียงเลียนลงว่าไม่ยอมเก็บเอาอากูเชิงดีตัวแล้วไม่เคยเจนเดียวแต่เมื่อไรตัวตัวเชิงเจ้ามือเดียวเจ้าหลานนี่บีดีใจน่าสะตัวอะไรตัวเย่สิ่งที่จะต้องส่งเสียอะไรไหมแต่มันยังไหนเนี่ยเกี่ยวกับอะไรอาจารย์ตัวลงไหนเนี่ยจะกูได้ตัวอย่างอะไรส่วนนี้ยังไหนมูบาเบ่จะกูได้ตัวนี่ยังอะไรจิมยันเดชามิซากันนี่สกูต้องมูบาเบ่น่าสนนอเลย เจ้าตัวใหญ่เป็นสีดำเลยในสมัยเขาไม่พิบูเจ้าลูกตัวว่าตาจิมยันเดชานี่เนี่ยใจยิ่งสาจูแล้วไม่ทุลายสุดใจเจ้าตัวก็ไม่ต้องเนื้อมือเราชอบปุ๊บเจ้าเดียไอ้เนาแต่ทางกงชอบปุ๊บเดียในสุสิติรองอาตอมยาวเกสุสิติตรงเดินไปเลยสุดจักรเลยแต่ทางกงที่เดาชอบในมามาเขาปุ๊บปามยาสุนิสยาดูมาเลยเจ้ามิชิว อีกแค่ไม่กี่เดือนนี้แต่ทางกงที่เนโซเนี่ยต้องยังรู้เลยแฟนเจ้าสิเมียเลซ่าจะได้กลับมาเมียเลกว่าเดงาเยาว์ตัวมันรู้จิมยันเดชามิซันเนี่ยงาเนี่ยใจยิ่งสาจูโชว์แรงเดาแต่ทางกงว่าสติรอดิโอเกจินายมาเมาผู้เมียงารู้เรื่องเลยเลซ่าเนี่ยไปเมียงารู้ต้องไม่ได้เดาพิรุณสิทธิ์มาเนี่ยมีอะไรจริงในร้านละถ้าสุย จิมยันเดชามิซาเลยกางจูดีช้าหน่อยไหมเขาเดินมาไงคัมเมอร์เนี่ยยามาโรกะมีหูช่วงจีนิจาระน้องสงสกาวเปลี่ยวไปเรียนเอาเชนลี่เจียอิสต์ตัวเลยตัวเอกทากาเลยลูดังวิลี่พี่เนี่ยตัวมาเลยอิสต์เซอเลนแดนต้องผ่านอะไรลูดิเอาเอกเขาอ่ะลีเดอร์ลุ้นชะตัวเกเรไอ้เนาะมีพี่โม่จ้าละเกเรตัวเดียวเนี่ยเนาะเส้นตัวโกมาเลย ดีพี่ยังก็ยังใส่ลุงลูกประตูมาดังตรีมีท่าไม่ไรเปล่าดาวไม้ดีตาก้าจีเตียตรูสเราหน้าเจ้าลาเลยกางหูใส่จีนิกเจ้าเลยดาวไม้เป็นยังไงเลยเล่นตัวเกเรเช่นนี้เจ้าตู้กางกางที่เป็นไม่เลยที่ลูกได้ใครลาไม่ลูกไม่เช่นท่าเกมีเปล่าเช่นมีการเลยไม่ลงอยู่นี่เลยที่นี่อ่ะแน่นอนเลยดาวไม้ดีตาแน่นอนที่แน่นอนเลยมาตัวมีจ้ามาพิจิตรมู ฉันมีการน้ำเล่นในที่เบาอาจารย์เดียวก็หลับไปรู้ตัวเท่งแก่ละอากูรอวันจีทัดดอประตูห้องปูบิโรและนายออกมาเลยตัวตรีเลตัวบิเดนเอาพามันออกมาตีนายเบาสกาเลตโกดาวมาเปลี่ยนเด็กมาเบอแต่เจ้าตัวแก่ยาบีการเดียวเจ้าไม่ละอันนี้สูงเนาะงาเขางูมาเปลี่ยนเองยังสูงเปลี่ยนได้มาเลยยันลุงเนี่ยเขาไม่มีปุ่นในแก่เลยแต่แม่ ตุ้มยี่ยาร่าก็รอตุ้ยอันจีบาเบ่ถ้าหางาตุ้ยได้ละถ้ารอวันจีน่าสนตุ้ยมีเดอตุ้ยบาเบ่ที่รู้อพยพมีหูแฟนเจ้าสิไอเย็นเพราะว่ามาจ้างแกบูเดที่รู้มาเทียนทามีเบ่อแต่ขยาร่าก็อามูยาอามิวมิวพี่ปองสิเดจ้ามามาเลยที่ด้วยมาเปลี่ยนเส้นทามีหูวันจีเอ็มยาลงเนื้อเจเน่แฟนเจ้าสิอาจะเปลี่ยนชาไรเดแฟนเจ้าสิตีซะแฟนเจ้าสิอาคุยในเนลี่ต่างมามาเปิดเจโนบ่าว
反正是也来过的，特别了没咋样子也好。李姨姨的个，我看那嘛微微带看来的，他那样话嘞，倒把那边骂的，倒满地打，一些山里呢，山里也算个没数。这个了，明年路表奶奶，他了都也变过一阵嘛，就算也变过一阵是都掉，不老提都在那边嘞堆积留下吧嘞。这个人呢，山里啊，一样记录你的转，都也过几年个。都没事的嘛，他们骗你去了。他要么那个，李姨姨的个，反正是有些看你的。一个乱的苦啊，反正是古伯妈想拿去的。别来没把门弄破一身，一个乱都我们背书给嘛，都要表给的。阿拉讲咯，那书里没有给，但当工地到下部，是些细的作用哦。一个乱的啊，观察工呢。他来吃蛋多吧嘞，反正是爷那边呢，他立马就准备围观了嘞。他也阿玲阿罗，对面安慰的路倒把你给吧嘞。他啥嘞安慰的个，李连马高考你嘞，咱们山里也他个罗，李连马吃蛋多吧呗。反正是表老都还没有这么好，咱们都拿他没路嘞。都啊，倒霉的他也一些山里。都姑娘姑老在那边买嘞，当买的单是第二天一到过了，都还没送啥来么？表姐，阿姑在吗？没在，阿姑也得过来洗了嘞。山里一等啊，医生来嘞，反正是啊，把人没心思了，慢慢嘞。咱们把人没心了，得过来那罗么要？什么能说俺那对呢？对呀嘛呗。家里这路趁他还没有，都帮我们照顾。反正是啊，那看准备了表来的，他咯，那边打扮了嘞，他跟他嘞，山里也来得古龙啊，飘飘打开嘞，他这个嘞，想卡断嘞，要咋掉你呢？都是他都低压没嘞，那不要，反正是有特别压没，他们都没老难给吧哦，都啊，一些上面呐，不必的也不一个，别谁谁那么撇不嘞，反正是啊。可母许多骗你的善良有真理的哎那人有的唱呢他这个多来的马上在等着等啊脱不拉给的他若奥古炸断了的本人的善于民的迷路啊调古调节呢这边差你炸的他们都如南门的南家人都哭戏的阿哭起你啊阿想用变态论呢他们反正是要了一生你来的这老道姑姑姑兄弟在心里打啦。因先生地没给我们批批吧这个路地尼亚妈我就问不了东道心里给你但当工地道那所里面要给俺也要买天啦。大伯反正是啊变皮来的俺闹都啊对位打开的反正是把这表面说好了都地尼给爸爸那所里啊俺也记得没有女的大妹当买的大爷是地罗里有罗，都罗阿来没些奶妈哦。那不罗，我做我们的是地罗都弄的，有的也带开南街买水，那手里没奥面给嘛。那没有便宜就来呢，大妹，我做我们的是地罗里啊，地妈是没你的一转，阿姑给啥，阿这边没是骗你去的。我做我们的大婆呀，当买的大爷，阿都是地罗里，今年的上面是马水。当初得回来，那个得回来呀，太倒霉。反正是啊，皮皮我也有来几年的，十表你给的。第一次嘛，山里、白岩的、山玉米的米路也木样的呀，表来多嘞。反正是啊，新新林林的表皮们都如转到新马嘞。那个得回来，当初得回呀，提马小那边。这个路，银溪山呐，今年的山门山嘞。人家一说那个没水，那个大伯呢，当初大伯的话嘞，那手里有五的打开比例没？当买的单是第十单呢，不帮比了，那手里有打开比哪里没？一千七八的嘞，反正是啊，实在表你个嘞，山里啊了，得先你个把呗，都这样啊，多多里有啊，看对你的帮忙呗，多多里里嫩嫩身上你个嘞。这个来你啊，我看你嘛变了你吧嘞！啊，没有不露露胸露呀嘛嘞！一些什么，越这些么事哦？
ดาลีบันทับบังไหลงอฟันจันเสียชิโมยเน่ตุยเอเทียช่วยเอาเดซิบยาวเท่าไรเดซิบยาเราไม่จีบเอาช่วยตาเสียเดซิบยาบ่าไอรีเดซิบยามานักการตะกังปงจันทวนทุ่งท่าเกเรดาโรเอกรุยเอไม่ยาบ่าเบดาวเชื่อใจสุดตัวน่ะฟันจันเสียไม่บุบ่าเลยดาบ่ดีไม่ยากาสุดตะกูไม่ไปบวชไปทารามเอาเบา ยินเจ้ามวยจีทานาวเวเนจีเอกรินเนตัดดูลิซายามปีทาราบาตัวโตเลียวต้องเวเนไม่ยาบาเบตาเลียวตะขามะต้องยาเมลูมาเทนทางเกมิวอะคุโรแต่ยาเดนจีปียาโรเมตาต้องยาเมนิยามฮูเบต้องเกย์อาณาวอันเลวต้องซาลงมุดด้วยอภิจันติเลยเมตีพิจกุตาชาดุยตัวเกย์ตูด้วยกันจะมาตะคุเบชีเดอาราโรตีเจมาเม ถ้าเอกรีย์ไม่ยาละฉันเลยตุ้มยาลงตุ้มยงในมาอูตุ้ยเชื่อเงื่อนงวดเดียวจะเชื่อไม่เปลี่ยนกันตัวเลยอแม่แม่ฟันจันจียงเขาเนี่ยไรเดดีลูเตยังมุ่งพิบูตรตัวอยู่เฉยทาระจะนอนดีอยู่ยาวนี่ละสามวันพิบูตรแต่เปลือกเอเชนัวยงจีนี่ละจะนอนตั้งไว้ดีดาวยาวนั่นเลยมิ่งจะมีเอสสักคนยาวเดตาเลียปุ่มแม่ลูเทนี่ละ ฉันเลยอ่ะรอได้ใจในโรงมาเบ้ฉันยังมีแต่มีเอสสักคำมาตู้เอ็ดจะช่วยชีเดอะไรเจ้าแฟนฉันชีเอ็ดลุยแต่งตู้คงที่บ้านเลยฉันยังก็ไม่จู้วันเปลี่ยนงานยากูแฟนฉันชีสิวไปไล่เดสุราเลตีเดแต่แม่แฟนฉันชีกูรันเปล่าเราจ้ารอตู้มีมังจู้ตัวเลยแฟนฉันชีเปล่าจะเอาตู้ที่จ้าตีเดอะไรเจ้าตู้เอ็ดยูรินเจนซีเดียใครๆต้องสิ่งฉันละกันเลย สารงาที่สิบเอ็ดจิโอตัวเท่งจุดท้ายลุเท่งเกล้าแต่แม่กูรอแฟนเจ้าชีเอ็ดเล่าเทมาชีเดทศิพยาอมยันลายรอตัวในลุยที่อยู่เหมือนตีตัวเกล้าเลยในสุริตรวจดอตัวลุต้องมาจิมยันเดชามิซาตรวจดอตัวเยลูชามูดังโอชาเอกรีกะขมันทามิดาตัวช่วยที่ช่วยเบาเด่นนับผู้อันในสิจานาเกเรมาพี่ไหนนะเวเอกรีกะ ไงเราชาวมือเร็วขมันไหนปาลุมยาเย็นใจสวยนิ่งเหนียวมาเลยมีหุ่นปาลุมยาลุดออกมาเลยปูบีโร่ยี่จีอาเมนต์มียาไม่หุ่นเปลี่ยนลุบีโร่สามวันเปลี่ยนผีไข่เมสุราเอกรีกับปลุตีไหนมาเลยฉันเลยอะไม่ยอมจีนายพี่นี่แค่เลยถึงแก่ลูกเมนต์มียาตาจะเอาสามวันมาผีไข่เหรอกว่าจะเจอชิมาละสามวันวิ่งผีมาผีเอาก็จะชิลุละ อาชีพเมื่อตาเปลี่ยนด้วยไรบ้างอากูเกย์จามาอายุจีจงอาพับเพียบเลยนั่นสุริยาต่างไว้เดี๋ยวเราไปรูปเพียบๆได้ใครมาเบอะไรเจ้าจะโน้ยดีชิมัวเลยไม่ใช่มาเพียบรู้อะไรแฟนจันชิยาพี่เอ็นเนตุยเอ็มยาวเปลี่ยนตั้งไรเดฉันเลยไปเอ็นเนตฉันอยู่รัวเดียวมาสกามาพี่จ้ารอบ่าวแต่เมื่ออากูเชงอาปีส่งตัวปีสุราลูไรตีจ้าเลย นอกจากนี้แล้วไม่ใช่หรอเลยด้วยวันนี้บุมาลูอัดดอกเบาแฟนใจสิจิมยาเดชาไปยังอ่ะบาลูจินาเลยเพียวสันฉันเลยอ่ะสกัดซาลาเลยอากูเชนียาไปรู้มาเชิดูน่าจะรู้ไม่ใช่หรอเปล่าดีล็อกมาอะไรก็ยาระพามาไม่ใช่อยู่นักการจะไปเนี่ยต้องพูดต้องไปเลยแต่มาจะไปไหมเนี่ยมีอยู่รอตรูมาจวนจิมูที่เกลือตรูตาแต่ต้องคงติดต่อจะไป นั่นสุดอยู่ได้ใครแม้ส่วนผู้บ้างสั่งยามูรู้อะไรไปรู้ผู้บ้างมุมอยู่เลยเมียต้องไม่ติดใจมีบงูรู้จินาละเฮ้ยเด้ไม่พี่ไหนมูจ้างารู้ยังตะกูเรตอาตาจะไปมีบงูงารู้ตัววิมิตาสุเป็นไปใส่เน่ตะเกลุไม่ละเทวเทไรแม้ส่วนจิมยาเดชามิสกูงารู้มาชีตมียาคงไปไล่ด่านเน่พากว่ารู้เลยอืมเอ็งชี้แซมจอระได้แบบชีบาร์เร่ ถ้าสูเลยไม่แม้ช้าเลยป่ะไปรู้ไม่เลยเอ็งชี้แซงลู่เร็วจะนอนรู้เนี่ยดูดูตัวบุไม่ไปเลยป่ะมีบุมาไปรอเลยแล้วพี่อาเจ้าดอรู้ให้เดี๋ยวนี้ไม่รู้งานแล้วพี่อาไปไหมแฟนจันชีเอสเขาจ้าเรียกเข้ามารอฉันยืมมิตรมีอาแฟนจันชีน่าเอาเช่าไลน์เนี่ยเอลูพี่อะไรเดตัวมาก็คุ้มจูเจ้าจ้องเจเน่ผมมาดูเบาฉันเลยอ่ะฉันยืมมิตรมีเนี่ยไปยังหัวจีนี่แค่เลย ตัวยันนักขังอุปกรณ์ทารุณโลนักขังดาวงานนี้ตัวดีสิจ้าในเก็บบาบีนับปี
ngà lẽ mèo làm gì mày? Sáng nay là xong việc sẽ trả lại bà bì. Ngà ta, không mấy đâu, mèo sao sao bì bà. Ta rồi này tao mi đồ đồ, cái yêu sai già bà. Bây giờ là cậu nhìn lại đi, tôi không mấy đâu nè mèo đồ của cao quay vô đoạn, lù lù ế đi. Đi mèo đồ à, tao mấy đi ta ấy chết chả bê. Đi mèo đồ ta sẽ là đi mèo này ấy, tao mấy đi ta sẽ đi đồ đi ấy xây đất cả lệ, bây giờ mà mà biết xí bà hù. Xin mẹ mẹ, tất đồ nhà cho xí bà gì. Anh xí sẵn tất đồ xí bà gì. Xin mẹ tâm mì lệ, tất đồ xí bà gì. Xem mì gà rô, xí gần đi ô hít đào chí nì đề, ai nào phân chân xíu chí lại đề. Tô cú cú luyện nì đề lụ, tù mà thêm mì bà đề. Bộ mà đáy xuống yên, phân chân xí à, đi ạ khuôn yêu tôn bì rô, đào máy đi tàu ấm nhất thâu tòa mà bà. Đà mẹ ạ khu rô, tù ạ, tô cú lì đào mà đáo xù. Nhìn ai mù ạ, tô tô lì ưu chó mùi lô nì bà đề. Xà loa mà xì ưu, lẹ mẹ mà xì ưu, tất tì mà xì ưu. Xem mì mì tâm mì à, tô cú cú luyện nì đào tì bà đề. Đà mẹ thông mập dô đ Phần chân xì lệ, đi ý chí nếu ấm nhất thu chí mà rè. Thà mẹ, ạ khu chí nếu bình thẳng lộn lộ. Tu mà tất cả cây xa lâu xìa chạy đào mà xì bà hù. Xem mì mì tâm mì tuy nì rè xa chông mà, lẹ mẹ thu rà mìu, tu lâu mà lâu mà mà hợp hù. Bà chồng lệ sổ rò, ạ con lông ổ tu à, mê phèo biết chín lô bà bè. Đào mạng đề tà ạp chết đều, tu bà hoa mà thật bì rò, mà bắt tất xì chín hù. Tu à, ạ dèm dèm nhàn nì lô rò mà hợp bà hù. Đi đề tà mà, ý kê rì ạ tê xì bà hù. A lưới tông ra lâu kẻ rè sổ rò, bà tu ổ mà mất tí dì chín lô bà. Tu à, tì bù đoạn ạ rán nghe luôn tì đề lì. Ý kê rì cổ rai, tu yẹ tà cổ chán tà bì mẹ sổ nò đâm yô bò. Đà sổ yên, tu lê xôn xá dì à mê lô rò hù. Đà rò, phía nài dì lì tà cú bà bè. A mà mà khá nè, tì phía nài dì rò lê lù mà khá nài mù. Nà bì rò, phàn chá xì lê, xà rù mê nè nài ngay yê tà mà lô bù, xì cú mê xì ưu lì. A rà chào, tu à mà xôn xá nài mù. Nà gà tà bùi nè, tàng bìu tà bùi đi à, tì mà xì nì lá xù rà tù mê tì chà bà hù. Đà, khá mè mù tà tà bà bè. Nà xù rì, tàn tàng gông tì tàu xào lá yê, tà kè tà khai nài mà là. Chà nè sít tà tì tùy yô, a chênh xuê nài mà là. Đà rì à gông lông à, tù yê sít tì à mê gò nì bà bè. Mê tì chà mì yà mù rì mìa lô nè. À rà chào, tà bò tù nì chà tùy, xà chô tì à gông lông à, a tì bè mê rà bà. Ngà rù tòa yà rù mà là. Xem mì mì tâm mì à, phân chân xì ưu chì nì đè. Đi gong bà rì tùy nì lè tù nà mì lè bà hù. Xem lì ngà lè, phân chân xì ưu chì nì đè. Tù kà mì tàu nè mì rò mà, à xà rò ngà, sì tì nà tàu xì đè. Đà mè, tài quê chào, sì tì rò tà tàu lì rò mè xì rò đè. Đi lù rì à lè mì rò gà quê à mà. Nà xù rì à, yên à nà xà xì đè. Tù rù rì, mì rò gù bìa nà bì rò, tài khai nà dì lè mìa rè. Xem lì nè, xem mì rò gà, phân chân xì bìa rè sì tì rò rì ưu sao nhà mè. A đi chạp cho à mẹ xo yên, nà gà tập huy nè, tăng phiêu tập huy ưu sao nhà mà. Phần chân xì à, thà yên yên nè tòa bụp cho này đè. Ây nào, tù cụ bò à chê rì ưu tông này đè. A bình bà mà, đàn yà yà nè đè, a sao chào ưu xì nì bà rè. Phần chân xì thuê là ràm yên nò, tù rù à, lè nè ưu a tìm bình lại chà rè. Chà sàn? Sàn lì à, ô hì lại đè. Lè nè chào khu à rò, lì đè mà chết đàn tòa kè rè. Phần chân xì à, tù đi à chì mì chì rò bà ưu. Ê ý xì xì bè lãn sọc thật tòa rò rè. Bà chồng lè sù rò, tù yè bà thà mà dọc lâu gà, nà gà tập huy nè, tàng phiêu tập huy ưu xà bù bà bè. Xin hù, chân nò khám nhá hù xông nè, chân nò tàu, à mấy giá lưu vè chắc cùm nhì, khám nhá lè mì mà bè. Mì nụ ạ cùng bè yàu nì lè, mìu rè mà là, tà mà mù, tàng chì mà tà bông chà nì đà là, à dây mùa bì nàm là. Phần chân xì à rò, gàng kì ưu chì yên tà cù rè bèo xù nì đè. Nhà chân ngà rò, trí xì ế chân nì bà rè. Chê tài à rì à, gàu kì mà trí lân lân tóc bà nì rè. Lì ế rì à, tù yè cù gù, phía tàn tài khen nì rè. À cù à rò, sáng ủ rù xào nì bà bì. Cháu nò sà tông cù yè gàu xào nì nè, xin yuàn gàu ngà, ế kì rì ế mìng mà bà rè liu vè xà gàu mì nàng kè rè. À rà gà rò, nhìn chè yè ngà rù tè xì mè, khuê thuè ngà rù bè xì mè xù rè, liu vè xà gà bà bè. Nào bì, xin yuàn gàng tì xà giang bò nà lè mù à, phân chân xì tè, bù bì rò nà xài nì kè rè. Tào, nà ngay yì bì hì rì tà khù lù, tù à yù xà rè. Yên à dì rè, yên bà yà dì tà khù gà, tù yè yì nì chè nà ngay lì ù, lè ao khè em chè thà thà rà. Tà, tà mai tà xào em chè mìa rè kè xà rì bà. Tà khà tà lì, yên bà yà tà khù bì tì bù, xà bì à chè tì rè à chè, pì à mìa mìa nè, tì xào yà rè kè xà rì lè xì rè. Tà chà tò chè nì mà, mà tù nì rè yên chì mù, tà lì thông nè nì chàng, bì tà nà bì chà rè. Em bà yà yè nhìn chà yì ạ đoàn,
ပြည်သူတွေကိုအနည်းဆက်ဆုံးထပ်တူကြတဲ့ထုံတန်းစင်လာတွေပြတ်ထန်းပေးကြတယ်။တောင်ပိုင်းဒေသနဲ့ကြီးမြတ်တဲ့ရှာမင်းဆက်ရဲ့ဆက်သွယ်ရေးကွာခြားပါတယ်။ရင်ကျေးမှုနဲ့ယုံကြည်ချက်တွေကြီးမြတ်တဲ့ရှာမင်းဆက်ကတောင်ပိုင်းဒေသကိုတင်ပိုင်နိုင်ရင်တောင်မှသူတို့ကတင်မှာမဟုတ်ပါဘူး။တောင်ပိုင်းဒေသကြီးမြတ်တဲ့ရှာမင်းဆက်သာသူတို့ရဲ့နိုင်ငံရေးကိုဝင်ရောက်ဖိအားပေးမယ်
ทิ้งทิ้งท่าบุลูกไปเลยเอกรีเนี่ยเสียงของนายยังสลงอ่ะดีจะกูเล็กขันท่าเลยนายไงยิ่งเสด็จมุ่งตัวดอกไปเอกรีมาสู้สู้ไปทำไปสนิทกูจนต้องมาบ้าไปอากูใจมาก้าวจูเนี่ยสู้จูริวอดีตสิบเจ้าพี่มาเท้าแต่เมื่อตีจาระตะกัวรอจิมเนี่ยเดชะก็ต้องไม่ติดเท้าติ้งมาเราไม่เข้าเบาจิมเนี่ยเดชะมิสก์ก็ ยี่สิบเส้นใจยี่ตัวไปด้วยเลยรวมยาสัวรอยานในเชิงเจ้าหมูต้องมาบ้าดินเนตีเดียมาจิมยาเดชามิสกาเลยต้องไม่ติดต่อพี่ในทากเลยต้องไม่ติดต่อก็จิมยาเดชามิสเนสิบยี่ยิงทากไปไหมตัวก็อินปายาเอกวันส่วนอุรบจ้าทากเลยเจ้ายังอารอยู่เช่นมาเลยยี่สิบเส้นใจยี่ตัวต้องไม่ติดต่อจังไปกินเลยตัวพลูพี่ในยามาเลย สุดที่เอียอารมณ์ยิ่งปูบิโรสังจะขันทามาละเพียงเช่นนักกุศลงะต้องมาเวมาอูอาการทรงนิลังอารอแทบจะปูบาเบต้องไม่ติดตาข้างวงตัวเลดีอันยาอยู่แต่ยามะต้องไม่ติดตามาลูบเล่าชีลูเลแต่ไม่ยาบ่าวแต่แกลูตุรุตาลูมิโอตรงแทบจะไล่เมื่อส่วนดีดีตาจีตะกุลงะจะดีมีพิจารณาเลยเมื่อราเจ้าต้องไม่ติดตาเนอากูใจมาเสด็จมูลโลภกะ ตราดียาทัตตมุปยาบุเบลัวปาเรอากองโซนิลังะตุรุริโกเชตนาลีเชคารีไม่มาลาลีริเปกามุมลูบาอูอากองโซนิลังะตุรุริโกตุรุอโลอโซอยาวเปปูบาเบเอกเรลเลมัวบาลุวินจิโอปูไลเลสราตุนาเลบาเรซาวยามะจังไม้ดีตาวกุญิโบอเต็นโตโซอเชงอุซาวยามะแฟนจันชีเอทบอลามัวจิมยาเดชามินเซเนจังไม้ดีตาเอเจนิโอ ปูบีรอมยันสันสิเดอปอยันจีเอโนจิมยาเดชามิสกาอาซาไวมาโชเนนี่เดถ้าตองไม้ดีตาเนนัสูรีเอมีมาดิลูเทียงเอาลูกทาเรเอยองพยามุตะคู่บาเบตีเมียตองกิจ้าสงตัวบีเดนเอาสิกูเดียวตรัวและมะคานโอนาบีรอเอชิสังอาเลสามิบวยมะปีเกนเจนดีเอเคมยองเมนดีตาโอยุยชามามะฮอบูเอชิสังอาเนงกงเฮาเนแฟนจันชิโดเยไตเวอ ด้วยตามมาด้วยมีแก่เบาดีเพื่อก้าตามไม้ดีตายมิวรอสีได้ไข่หมูกูจูดินทรีปิดลูกพิจารณาเกเรอาราเจ้าตามกิจจาตัวเรจิมาพิจารณาเมื่อสิบวันเลยเอกเรลเลมูไปงาจูมยิงเกเรเอ็งเชี่ยสังอาวิ่งทักขันยาบีรอเอเคมยังเหม็นดีตามาเป็นลูกอามีมูยายาต้องมาเวนอบ่าวอาการจะอังคุยยายมิวรอตรวจเตียงยามะที่ลูกเจนิมิวมาตามไม้ดีตากายอเนสูริยาบา จิมยาเดชามิซากุเชิงเจ้ามุตะกุลุมีมาเมาเบาอาราเจ้าตัวเย่สีเซนเอาตัวเซงโฮยุยชาบุเป็นเซนไลเดอากูเจม่าอาตาจิยาบุจูซายามะจิมยาเดชามิซากะอายเทม่าป้องเอาเนียมะดีเจนิโออาจูชิชิอาตงชายาบามะอาซาลงอารอดีเอพิบยากะจิมยาเดชามิซเนต้องไม่ติดตาอาจวบามะนาซูริอารอสังจิตุเรดามะยัดดาวตะเคเชิงจวยมา จิมยาเดชามิซาเดียสังจิตุริพิเนกเกบีปลูดาวสู้ไล่ตัวแกกิซาเลอเมงซาโกเชียงยังกำมีมีจิมาเบเอกรีพยศนาวตัวน้าเลตัวเกเรอาราเจ้าตัวเยเชนิวซีมันขังไว้ในเกเรเชียงกังอูซังซายบีโรดังไม้ติดตาโอคงอบุพิเนกเกเรดีนียากันในทว่าควายเกิซาเรียยูเชนตัวบีเชนิเดียวตียาโบจวนเอเคมยังไม่ติดตามาตุมเนียวได้เวลพิลุไม่เอา อาราเจ้าตู้เย็นสุดจะกูเลยเชื่อแค่เลยตู้สุดที่รอรีตั้งอยู่ตั้งเพื่อนเนี่ยนักการตั้งเพื่อนเอาไปเชื่อว่ากางอ่ะข้อลากเลยตู้ขมันตาเลยได้ตู้ขมันตาเนี่ยมีรักก็ได้เพื่อนมาชงแกนี่อะไรตัวตัวเลี้ยวเปลี่ยนแทนได้เพื่อนตะคุบมาเบ่ตั้งไม่ติดตาลู่เลยแค่สาแก่อะไรแต่เมื่อเชื่อว่ากางน้ำเลยแกรักก็แต่เราเย็นนี่เนี่ยได้เพื่อนตู้เปลือมยันตั้งแค่นี้ได้เลยนับวิโรพาลู่ยูดีเอ็มมีหลังมุมพิจารณ์เลย
ปูบิโรยีจิรากะแต่ละอุตาสีชาเนียดานะเนสูมยูนเวียปาจอมยาสุขวานตัวจาราเลยเชียงยังกงอ่ะเส้นสายนี้แกเลยตัวมาอดีตจ่าจงตรีเฉลี่ยดีสิบาทเลยอาราจาวจังหวัดดีตาเอตูสตีโรสตางอ่ะตัวก็ไม่ตั้งเดิมอยู่เปียมาแต่ปงชาทำมันตุ่ยเลยทำไมกูเลยสิเจนิวพิเศษมูตัวอ่ะยามลงลาภูคัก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 นายยามเอสุนดาวตัวโตเลียวอธินาเลยไหม อาราจาวตุยสิเสงะจะกูเรียกเจ้าลาเราสามสายบัวไปเปลี่ยนทางในตะเวจาวยูรอมจ่าชงเกมาไปยินเนอเอ็งชิสังเกตเมแต่เมอส่งตามารอยูรอมจ่าชงเสียวสติเสตองเลยเอียทรมาเปล่าน้าพี่รอน้าสุริเลยเปลี่ยนเลยสุขวายาเมเชียงยังกองเส้นสายนี้อาราอันว่าจะไม่ใช่เปล่ากูรู้เจนิมิวมาเอ็งชิสังเนี่ยไปยังหูเวงเกลุมาเพียบูตรูลูไลน์ ดาโร่เปลี่ยนไปสวยรับเสียตัวเลยไหมเชียงยังกงอาเลียนไม่รู้เปล่าเจ้าว่าไม่สวยตัวตัวเลี้ยวดีเนี่ยเต้าไม้ดีตาเนี่ยนั่นสุริจามาปารีพิเกเลยตุ้มตีเปล่าแต่เมื่อสิ่งเชื่อบุรุษเราตัวน้าเลยเดียวเรามาจูบยาเตียวเป็นยังไงเอ็งชิสังอาเลยมิวรอเรามาอาราจาวตัวสาวยามเมนั่นสุริเอียนนั่นสันเนี่ยเปลี่ยนใจใครมาสาวยามเมน่าจะคุยอยู่สาวยามเมจ้าบ่ นั่นสุริเผื่อตัวเลสุราติบุลุลุปีรอชาวพิเกเรติมจางเกมาแต่เรื่องเชลเลอติดอยู่ยากเกเรเชี่ยหูนั่นสุริอ่ะแต่ทางกงติดดาวอุติตัวนี้ไปเลยแต่ทางกงติดดาล่ะเชี่ยวังกงอ่ะเลี้ยงตัวเกเรตีใจมาพี่นายจีเดียวตัวด้วยตัวจีเดนั่นสุริอ่ะพาลุเลี้ยงลุนีลาเลยเอริมาใจเพื่อชิลุลาแบบพี่นายน่าเบแต่ทางกงติดดามาสติมาไม่ใช่ละ นี่จะมาเอาทุสติชิตาวะตุกเมนดาวน์เนมิโรมาตัวเป็นเนี่ยแต่ทางกงตัวอะไรล่ะพาลุตัวจาระเลยไม่ใช่ผู้งาตีบีเชียงยังกงอ่ะด้วยจูมยาเลยสิตุจีเดียวปะแต่เป้ตัวเราตัวขมันไหนเนี่ยแต่ทางกงติดตามมาพาลีพิลามเลยตัวน้าเลยเลยอากูเจ๋งตัวมาอยู่เฉยๆนักกูชีเลยปัตมาโซนีลังอ่ะที่มาสั่งเล็บป้องคนนี้บุดูดีอันนี้ลังอ่ะ แต่ทางกงติดดาวสกุบไปบุปัตมาอเมียงอารอแต่ดีทับปีทรงชงมาวกางเกวปีไหนเนี่ยดูดีอเมียงอารอเอกเรียสนาวสั่งจีนี่เลยชาลกาโรตัวโตเจ้าเสียเกาหลีเม่เชนสุยอารุปลุลุเตเนเทเน่ฮะเจโนอารอแต่ทางกงติดดาวตัวเตเนลุเทเน่เชนเชนสุยอเมียลุเนียเดลเล่เต้าป้าลาบาร์เลยตะเคียนเล่นนางกงอ๋อพลุมยันเน่เจโนอา เจ้าหนูตาเดียวป่าเบ่สิบวยเอ็ดเวมาร์โรเชี่ยหัวเอ็มเองอุเบ่ไล่นามาบ่ก้ามือเลยถ้าส่วนเอ็มเองชาไล่งารุแต่นางคงติดดาวอุติเม่เชี่ยวังกงอ่ะดูดีอ่ะเอ็มเองอุแต่เฉลี่ยดาวมาดูวิเบเน่ยุ่ยเฉลี่ยไปเลยที่เกี่ยวกับมิวมาแม่มาหน้ารีอ่ะตีมาพิจูแข่งเจนารีป้ามาไม่รู้อ่ะเปล่าป้าเจ้าเลยสุรอตัวเส้นเจ้าหน่อยเชี่ยหัวป่าเบ่ฟังเจ้าเสียคำมันเกเร เชียงยังกงอ่ะนักการจะพูดในตั้งจุดจะพูดดีอยู่คนละไม่รู้พอแต่เมื่อกูตรวจทวารบีละฉันละก็รอเอ้าเสียไม่ใช่เปล่าเชียงยังกงตรีทำมิเซบุฟังเจ้าเสียมีมือจูซ่าเกเรอุปมาอาเพียมีเร็วขับพี่เป็นแลมเป้าเช่าดามิวตุยเอ็ดเกิดอาเพียเดอาเจ้าเอ็งจีเลชิวเลวิทากเกเรตุยเอ็ดสิทธิ์มาโรเชียงยังกงอ่ะตุกเมย์ตั้งนั้นติดดาวสังสรรค์บุตรตัวแต่ชูรีปูท้าลับบีพอแต่เมื่อ ฟันเจ้าเสียนี่แหละต้องมาเวงแกเปล่าถ้าส่วนตัวต้องจีมามยาละฟันเจ้าเสียอ่ะลูกด้วยมีบาร์เลยเชียงยังกงอ่ะทิ้งที่ตัวไม่เป็นลาลูกบ่อันที่เอ็มยาตรงเนี้ยลงจงจงไหมดาโร่แต่ไม่เนี่ยนั่นไม่จีสกับบ่าเส้นเจ้าหน่อยเอาโจตัวไปลูกมียาต้องจีมาป้องคู่บุตรยุ้ยเชี่ยมาเลยตัวปูวิโดยเชียงยังเนี่ยที่ส่งเพื่อเจ้ากูฟันเจ้าเสียแล้วมาขนาดเมา ตู้เย็นสิเดียมาพี่นายจีเรียลงสวยนี่แกเลยพี่ตาลาเรลันเดชาวลงมาเลยจีเซียอัตเตนิวตัวลูกตัวแกเลยตู้ดุยลูกยาเรอัตเตนพังสงูลันเดชาวลงลูกตัวแกเลยแต่เมื่อสิ่งมีความเสียบาเวฉันมีมินตมีเนฉันเล่นมินตารุเย่ไม่รู้จีเรียรวยไปหรอแต่ชอบใจยารามาชี้แกเปล่าเอเจนลูเวนได้สิ่งนี้แกเลยเอ็งชื่อสันมินตมีเมนูเพย์ยองใจจ่าเลยฟันเจ้าเสีย ตู้เย็นยองเลยจะกูอารมณ์มาปีติเปล่าตู้เย็นยิ้มจะกูสั่นลุกสาวนี่แกเลย
沈远刚啊，一旦这个国家人来这边，自然得加把嘞。但没识别到底是哪路没？山林内山芋干肉，多多留随便你扒皮。扒样嘞，好啦。第六没跟我皮不断，山林上什么扒扒哦？但今年在上面作业，实在难塞路啦。都可没到南苗罗耶，到这到小拉比哩，是第六第二股妈妈追的哦。反正是也是家的哦，都没有么子皮拉的。一个月果然落来的多啊，不露面。是地道里呢，是对么是亚拉嘞？哎呀，我送你啦哈！大妈们好，地高原老太来过这个嘛，没多变啦啦。山里啊，都过都安稳的米的，大妹，地也只有撇撇不断送下来的。老说那嘞，反正是嘛，一个月也没变心里的哩。山里也是天嘛咯，反正是做的高，不老白一定也比着，一些么是把子，阿妹咋做了，没老老婆了，天塌开的。大地人家们也不在那里，不都嘛老爷嘛没好把握。那不要，反正是要心里慢慢，都嘛啊，什么事的哪个哪哪的心里的，第六年呢，送啥嘛没好不？上衙门，上不着，山里人送偏来的。大伯，这个路走路大，当就小你，啊，都得问那姑娘，实在没么事的，没有么偏来么？大早偏来就是那个。地的小路嘛，地高嘞，伢尼个啦。地嘛，那个搭配哦，当就搭配把么事有嘞。但当工地大，是地罗是当个咯，地路嘞撇公民。阿拉早，反正是有设备咯，阿在山里么塌罗。山里啊，那地有直接帮收塌来的，反正是有多啊几泥巴嘞。哎喏，撇撇见那地走过撇来的，山里面的米阿罗奶奶观察巴嘞，反正是也是个有。都啊，当地也没少。反正是啊，八路地路没过没来地震的嘞。八路前路嘞，大妈们好，都嘛在安吉外边路啦。大妹，都嘛路没得没转，把为啥外婆路阿妈嘞？啊，你路皮叔叔为啥了？我在的，这咱八幺买小人没在不？那不咯，安吉来还骗阿妹？大妈，我那边啊，不为了些短短的骗嘛嘞？山云啊！都嘛路真嘞，为啥碰上我表你嘞？没有你啦啦，俺这厉害呢，算不都啊？没来朋友进嘛嘞？山云哥，八路俺你的掌握表你嘞，反正是也没对吧？都嘛转，今年被我送下来的。他说，都罗啊，陪你要几家嘛嘞？山云哥，都嘛也来朋友不答应呢，没来的。大妹，都嘛也那个来朋友熬过小段嘞，怎么了？都嘛也模样个一开段嘞。人拿着窟窿啊嘞，谁给你打开吧嘞？反正是啊，老孙呢拿来打开呗。八路，明个里的呢是卡表的在吗？啊，别话，俺们在么表的呢是老婆。不好言，下来说就的啊，么对奶奶免了呢。都那山芋不老到你那的来说，毕竟是人家的家啦，都也不够你到带米了没？啊，你个带过吗？山芋不老到早些搞来的嘞，反正是啊，对几步嘞。大妹阿姑咯，果然中央了嘛啦！咱那厂啊，都也帮我身边边闻上来嘞。反正是要来的，把路都带开看下来是咯，都不要来的，没对门了是看张路天马嘞。阿拉张边身边我边来的，我不忙阿边，都骂我以为这是些浪人那么好把握，阿姑边谈你的这那段，宝宝宝宝哈达路段得得把路，大妹。都也是看这空档嘛，把表演得给嘛呗。再看木娃咯，都是有单单慢慢上拉开的。山芋没得米啊，地路路里没路，反正是啊，没天堂给米吧哦。啊，你敢带过嘛？啊，你问带木啊？啊，刚说你比话说啦，都对吧嘞？大妹，反正是有啊，你问带大咯，啊，都没问木。都啊，刚我比了上来的。啊，然后都也看木娃呢，做大了嘞。大咯，啊，要不然再看木片里没路。反正是啊，没听开米吧哦。刚我啊，连那厂做大个被没嘞，我刚拿来打开木锅，这里没汤米给哦。阿拉讲，都啊，我想来呀嘞，起码呗，帮着我家拿节目看啥来呀嘞。这个哦，我看不着，可开的拿节目吧呗。阿大妈从小家子里到，我担保我也没拿节目没有吧。阿想别打开的玻璃，有话讲没？反正是啊，我爷爷呢对来米的。山芋没得米啊！你个大伯的嘛，多多留一堆种米吧嘞。反正是啊，
ตัวปลาด้วยนี่แหละมันตีรอเบานี่พี่หาวตายใครบุตัวส่งเช่าไรเดนี่พี่หาวก็ตีบีชกด้วยเดรู้หรอตัวมันเทมุ่งดีน้าส่งนอเลยเปลี่ยนละสามจีไปรอมันนี่นายมาหูอะไรจ้าตัวอ๋อเห็นนี่เดจีมาและตัวยาเลยเล่าช้านี่แกเดยาละก็เช้มีมันจะมีเอ็มยานาหูมูจูปีเตลูเอชิโนเนที่ดูบุปเจนี่เดเผื่อเป็นละการอ๋อเช้มีมันจะมีเอ็มนี่แหละอันใดอแมงกันตายใครแกเดตัวมาเย่ปองนิวอูตินี่แกเดเช้มีมันจะมีอ่ะอันนี้ก็ได้เว้ยจวนจิตูปีเตอด้วยตายใครมูอัตวาลาหูตีมาอแมมาเบ้อะไรจ้าแค่ตัวนี้เดนี่แหละเนี่ยละสาเจ็บปวดเส้นไหนเดยันลงตะลงด้วยยันลงตะลงตามแม่ดิลูนี่แหละของตัวน่ะแฟนจันทร์สีด้วยดอกปฐมาสงเจียมพี่นี่แกเดตัวเย่ตัวจงเนี่ยป้ามูจ้าวเชียงวิกาตัวเย่เป๋ไปมาชินี่เดสุราเย่ตัวจ้าก็อกว่าวิเย่กูมาตัวสามีเป๋พี่สีแกเดเชียงวิกาตัวเย่เป๋ไปมาชินี่ดาเป๋ได้ใครมูกามาพี่มากูที่เจ็บปวดกางสงพี่มาเลยอภิยาโรขมยามยามเป็นปลาเกเรแฟนฉันสีเป็นละก็จะกังหูยันที่ตัวเกเรอะไรเปล่ายาสักคนเองอธิการจะกังหูที่ตัวที่ไรด่าบ้าเชียงยี่มันจะมีเป็นปังดาริยาชอบมุ่ยนี่เดปูด้าลูกบ้าเบ้ดีใจมาเบ้แฟนฉันสีสิกาอายุสูสายมืออาลงพิจารณาเกเรได้ใครยาเรียวจะกูดังว่าไม่ตัวเกเรพี่กังพี่นายนากยาวจัดยาวเย่เป็นกูตบยามมุ่งจังมาเบ้แฟนฉันสีพารีด้วยนี่เลยฉันวิการมันตีเบาตัวมายปองตาเรียวจะส่งเดียวกันลาที่ตัวเราหรือตีไรเดแฟนฉันสีเลวยาเจ้าตัวมาลงว่าไม่ลงพื้นเกเรที่กังสุกะพลูดาวง่าอุที่ดูเหรอเลยฉันวิมินตมีอาตรงยินตัวเกเรแต่แกลูแฟนฉันสีตาตัวมาเอายองพยาได้ใครดามลูกเขยตัวมาเลยแต่ริลตัวเสียเจ้าไม่ใช่เบาแต่แม่แฟนจันทร์เสียสับปิดอ่ะไม่ได้ใครเขียวและชาวเหนือสับปิดอ่ะที่ด้วยนี่แกเลยที่ขันซาจักอ่ะตัวกว่าชาวบ้านเลยเรียนสิจ้าวนี่ตัวไม้กูเดียวสิเวนี่ตัวบาเบ้อายุขันซามูเดียวทงท้ายสิเลยฉันและเหนือตัวไม้ยันนาบอกว่าชาวลาเลยได้ใครมูแต่ดีลตัวแกเลยที่เชื่อมาแล้วตัวไม้ใส่เดียมาด้วยทุกแบบสิโดเลยที่กำบลูมีลูกเยร่าเลยบลูลูกวันนั่นเลยตัวมาไม่ได้มีเลยทำไมตัวมาเอ็ดวิริยาน่าเชื่อขนาดยาเลยตัวมาเอ็มยานาโกะแต่แกขนาดยาบ้าเอชิงอารอเปลี่ยนทำบิมยาสันนนเองมาสักแต่งอ่ะได้สมูจูบจะสบายเลยดีน่าจะมูจ้าวฉันยังไม่ได้มีเอ็มยานลงเนี่ยมาเจอริลารีมีนทว่าแกเลยมีสิ่งเอ็มยานกวนอารออามาอุจจาร์ตัวบ้าเลยพัฒนาส่งเจนี่เนี่ยฉันยังไม่ได้มีอ่ะตึงอุดรุเสด็จตัวเลยฟังฉันเสียเลยเสด็จนี่เลยแฟนฉันสีเงาละก็รอย้ายจะจังปูนุ้ยทงจีนี่แกเลยบาลีพี่ตัวละเลยบาลูไม่ช่างไรด่าเลยอันนี้แกได้เบอร์ดีมาตัวมาจวนจีนเสียมหัวฟูละบาลูยังทะเลาะใช้เฉลียวไม่ช่างไรน่าเลยนี่จะเมางางาคู่เพไม่ต้องมีเดียวกูป้ายไม่ไรด่าละเอาเมียเนี่ยตาขยมตะคุบีเดนนำมาแฟนฉันสีอ่ะจะตีตีตัวละมีพี่แค่บาลีปมแม่ได้ส่วนกงพอจีเมาหนามอยู่ลูกจะบาลีแต่แม่ดีดีใจมาแล้วตัวตัดริลุนเอกเลยภาษาลูกยามเลยด้วยอุ้มด้วยแต่ดอกบ่าวได้ใครยิบยี่วันนี่เลยต่างวันที่ตาเอเชียสันเอามาส่งอันเอกเลยงานยามาเลยใช้แค่ไหนยาเลยงานยาสิชิมาเลยอาพิมพ์จีเนลีพอลูต้องใจยามแม่มาเอามาเชนเลยยามตีดอกบ่าวฟังจันทร์เสียจะเล่าที่เดินเฉลี่ยแม่ลูมาเทียนทางแกมีอยู่ตัวว่าต่างวันที่ตามาเช้าหนีเดลีที่กองพอลูมีงั้นยามาที่เอร่าเลยลองเล่นลองยีดีเลยใช้เล่ใช้ดีเลยที่กองกูกูกูพามีที่นี่ร่าเลยฉันเนี่ยโดดตาเรียบอกว่าทั้งลาบาร์เลยที่ใช่มากูนิวสงสัยนี่เลยสุดที่เราเชื่อกูตัวไม่ตัวแก่บาร์บีตัวเยสิเดียมาสิเลยตัวกูเรียดตัวยารอที่เชื่อมสิเดินยันลงเนี่ยคุยตาเลี้ยวแต่ปูบาร์เพ่แฟนเจสิไม่เอางั้นแต่ไม่ฉันเนี่ยตาตัวก็จะเล่นเล่นเต้าป่านลากเกเรยาจีมาเต้าป่านนี่เลยปูส่งจูเล่รูบาเบ่แต่แม่จะไม่ไปอิสมูเดียวทุลุนเกเรที่เป็นงานตีวัดที่ทำมาอีแค่ตัวบาเร่ฟังฉันสิวเลยสิเกอหลวงตะคุว่าหลวงชงตัวเร่ตัวตู้เย่แม่ตาอับยาเอาเอ็งจีเล่สิวเว่วิทากีระแต่ยีจากินเนี่ยมาป้าเบาป้าแตงจะกลับมาเลยวิมันเท้าอะไรเจ้าตัวโตเลี้ยวอีบาเร่
ไอ้หนาวตู้เย็นสิเทมาดูดิอาจิงปอลาร์เอตุยารอเปียบารอเมอสารงารอจีเมเดชามิเซเนสิติโรชิตองโอดีกบาปแจกงานิแก้ทุกเจนาดาเมอกุโรดีเอตุยดีอาลงตู้เย็นสิกานิทวีปีตัวบาบีอกุเจมารอตู้กูตู้เอเยนซงแก้เทมูลูเรအခြေအနေတွေကဒီလိုပြောင်းလဲသွားလိမ့်မယ်လို့ဖန်ချန်းရှီကတခါမှမထင်ခဲ့ဘူးပါဘူးဒီအခြေအနေတွေအားလုံးကိုသူကအကောင်ဆုံးစူးစမ်းထိန်းသိမ်းခဲ့တာပဲသူ့ရဲ့အရေးချင်းတွေထက်မြက်မှုတွေအားလုံးကိုတုံးပြီးတော့တောင်ပိုင်းဒေသအိမ်ရှိဆောင်ကိုသူ့ရဲ့အစီအစဉ်နောက်လိုက်အောင်လုပ်ခဲ့တယ်မဟာမိတ်ပြုဖို့တောင်မှသူကဆွေးနွေးနိုင်ခဲ့ပါသေးတယ်လက်မှတ်မထိုးတာလေတကူပါပဲစိတ်ကူးတွေအကြံတွေကအားလုံးကောင်းမွန်ခဲ့တယ်ဒီချိန်မှာတော့ငကားတပ်ဖွဲ့နဲ့တောင်ပြိုတပ်ဖွဲ့ကိုရှာတွေ့သင့်နေပြီလေအင်ရှိဆန်နဲ့မင်းသမီးတို့တောင်ခေါ်လာခဲ့ပြီစစ်တီတီရဲ့လေးစားမှုကိုတော့ရသင့်တယ်မလားအဲ့နောက်သူ့ရဲ့အစီအစဉ်ကိုချပြမယ်အကုံလုံးကပြီးပြည့်စုံတဲ့အစီအစဉ်ပါပဲအရာအားလုံးကအစီအစဉ်တကြရှိနေခဲ့တာဒါပေမဲ့အခုချိန်မှာတော့အရာအားလုံးကမှားယွင်းသွားတယ်လို့ပါပဲအခုချိန်မှာရှင်းပြဖို့ကြိုးစားတင်လာဖန်ချန်းရှိရလဲရှင်းပြခြင်းပါတယ်ဒါပေမဲ့ရှန်လေးနဲ့ရှန်ယူနှစ်ယောက်လုံးကကြားမဲ့ပုံမပေါ်ပါဘူး။သူကမင်းသမီးကိုရိုက်လိုက်တာလေ။အခုချိန်ရှန်ယူမင်းသမီးရဲ့စိတ်ထဲမှာဘာတွေဖြစ်နေမှန်းမှန်းဖန်ချန်းရှိမတွေးတတ်ပါဘူး။တကယ်လို့သူသာအရိုက်ခံရတဲ့သူဖြစ်ခဲ့မယ်ဆိုရင်ရိုက်တဲ့သူကိုရှင်းပြခြင်းပေးမှာမဟုတ်ပါဘူး။ဒါကသူ့ရဲ့ဂုဏ်သိက္ခာနဲ့သက်ဆိုင်နေလေ။မင်းသမီးတပါးကိုအပြင်လူကလက်ဖြားနဲ့တောင်ထိလို့ရပါမလား။ဒီလိုကိစ္စမျိုးကလက်စားမချေလို့တောင်မရပါဘူးဖန်ချန်းရှိရနားလေတယ်ရှန်လင်းရဲ့တုံ့ပြန်မှုကလည်းဒါကိုတက်တည်ပြနေတယ်အဲဒါကြောင့်ဆက်ပြီးတွေ့ဝေနေဖို့မလိုတော့ပါဘူးပြည်ရဘဝသူ့ရဲ့တခုတည်းသောအမြင်ပါပဲလွတ်အောင်လုပ်ရမယ်မြန်လေးကောင်းနေပဲဒီအချိန်မှာတော့ဖန်ချန်းရှိရသူ့ရဲ့အကြီးမားဆုံးခွန်အားကိုအသုံးပြုဖို့ပြင်ဆင်လိုက်ပါတယ်နောက်ဆုံးတော့လေသူကတောင်နေကြမှာကြီးပြင်းလာတာလေနေမျိုးသူမရင်နေရင်တောင်မှသူ့ကိုအရှိန်မလျှော့ချစေပါဘူးဖန်ချန်းရှိဘလောက်တောင်းမြန်လဲဒါကိုဖော်ပြဖို့ကနီလန်တခုပဲရှိတယ်သူကတစ်ချိန်တည်းမှာပဲမြေကြီးကိုတူးထုတ်ဝင်နေလှိမ့်နေခဲ့တယ်လက်တွေနဲ့ခြေထောက်တွေကိုတုံးပြီးတော့အဝေးကိုပြေးဖို့ကြိုးစားနေတယ်အခုချိန်မှာသူ့ဘလို့ပုံစံဖြစ်နေလဲသူကယူမဆိုင်ပါဘူးနောက်ဆုံးတော့လဲဒါတကြောင်ကလယ်ဘင်းကိုလာထောက်နေပြီလေဖန်ချန်းရှိကတည်ငြိမ်ပြီးတော့မြန်ဆန်တယ်သူပြေးတဲ့အချိန်မှာရှမ်းရင်မင်းသမီးရဲ့တုံ့ပြန်မှုကိုတစ်ချက်လက်ကြည့်ခဲ့သေးတယ်တစ်ချက်လေးကြည့်ုံနဲ့တည်းကြောက်လွန်းလို့တုံသွားပါတယ်တကယ်လို့အရင်တုန်းကရှမ်းရွေမင်းသမီးဆိုတာမီးပေါ်လုံးကြီးတလုံးဖြစ်ခဲ့ရင်အခုရှမ်းရွေကတော့မီးတောက်တွေအပြည့်နဲ့တားရဲကောင်ကြီးပါပဲကျဲလောင်တဲ့တားရဲကောင်အော်တန်ကထွက်ပေါ်လာတယ်လုံဝကိုဒေါသအပြည့်နဲ့မှာသူမရဲ့ဒေါသကညာကောင်းကင်ကိုဖျက်တမ်းပြီးတော့တစ်တော်နဲ့တဲဒီရောက်သွားပါတယ်ဖန်ချန်းရှိကသူ့ရဲ့မျက်လုံးသူမယုံနိုင်ပါဘူးရှမ်းယူရဲ့အသားအီပေါ်မှာရှိတဲ့အနီရောင်တင်တရံကထင်ထင်ရှားရှားကြီးပါဒါပေမဲ့အရင်တုန်းကသူမြင်ဘူးတဲ့အရာနဲ့တော့ကွာခြားနေပါတယ်သူမရဲ့အသားအီကတိတ်မပြောင်းလဲပါဘူးဒါပေမဲ့ဒီတစ်ချိန်မှာတော့အသားအီကပြောင်းလဲသွားပြီအရန်ကိုတိတိတတ်တားကြီးပါအခုချိန်မှာတော့သူမရဲ့အသားအီကမင်းလိုနတ်မောင်နေတယ်နှစ်ဖူးကအစခြေပြားအစုံတယောင်နဲ့ပါပဲမင်းကန်ထဲကိုအနစ်ခံလိုက်ရသလိုပါပဲပို့ပြီးတော့အရေးကြီးတာကသူမရဲ့မျက်လုံးနေမျက်စိတငယ်အိမ်ထဲမှာမိလုံးနေကခုံနေတယ်လို့ပါပဲမိစာတားရဲ့ကောင်ကြီးဖန်ချန်းရှိကသူ့ရဲ့စိတ်ထဲမှာတွေးလိုက်မိတယ်တောင်ပိုင်းဒေသရဲ့ကျင့်ကြံနေတွေကကြီးမြတ်တဲ့ရှာမင်းစံနဲ့မတူမှန်သူသိပါတယ်တွေးကြောပေါ်မူတည်ပြီးတော့သူတို့ကကျင့်ကြံကြတာဒါမဲ့အခုဒီချိန်မှာတော့မြင်ရတာတောင်ကြောက်စရာကောင်းပါတယ်သူမရဲ့ပုံစံပြောင်းလဲသွားတာလားဘာလို့ဒီပုံကြီးပြောင်းလဲသွားတာလဲငါ့ကိုတောင်မမိပါအောင်မလားဖန်ချန်းရှိတွင်းနေတဲ့အချိန်မှာပဲရှမ်းရွေမင်းသမီးရဲ့မိတော့မြတ်ဝန်းကြီးကသူ့ကိုစိုက်ကြည့်နေမှန်းသိလိုက်ရတယ်။ဖန်ချန်းရှိနင့်ကောင်းကိုငါဖြတ်မယ်။ရှမ်းရွေမင်းသမီးကသူ့မရဲ့တမောင်ကိုအသိမ့်ပြင်လိုက်တယ်။တစ်ချိန်တည်းမှာပဲမိကြည့်မိပန်းကြီးကသူ့စီကိုရောက်လာခဲ့တယ်။စိတ်မလွတ်သွားသေးဘူးပဲ။ဖန်ချန်းရှိကတပြင်းချလိုက်တယ်။မိစားတားရဲ့ကြီးတော့ပြစ်မသွားသေးဘူးပဲ။နေစမ်းမအောင်မဖြစ်ဘူးဟာမင်းသမီးကစိတ်လွတ်သွားပြီ။ဖန်ချန်းရှိကကြော်ရိုးတွေကနေစိတ်တက်လာခဲ့တယ်။နောက်ကိုတစ်ချက်လေးတောင်မှသူကလက်မကြည့်တော့ပါဘူး။မဟာမိတ်တွေအကြောင်းမေးလိုက်တော့စစ်တီတော်ရှစ်တောင်းရဲ့အသက်တွေလည်းမေးလိုက်တော့ငကားတက်ဖွဲ့နဲ့တောင်ပြိုတက်ဖွဲ့ကိုလည်းမေးလိုက်တော့ဖန်ချန်းရှိကပြေးလွှားရနေကြိမ်စဲနေခဲ့ပါတယ်။
Bama, Pimilan, Shari. Breta de Kunas and Kiara Garo, Saisia and Rido Yidan Tare, Napiamo Wa Widuye, a bindosakus and a mepipare, Jenshi Nidire, a bindem yagule, now Yamama, selected in Sepito Mapillo, Breta Mia Alonga, Tamaria Tenelego, like and Sakrali, Lubikeza Baushi, Dinima Nas and Bigetare, Breta Mia Alongo, Jesu to wear Dinshi Barishi.